လုံးပဲကျွန်တော်တို့ဖြားရေးစနစ်အငယ်ဆက်ချက်မှာဒီလိုပြောတယ်သူတို့ဒီတိုးငွေကြီးအသွေးအဖြစ်၎င်းမိမိတို့တတ်သိခံချက်နှုတ်ကပတ်တော်အဖြစ်၎င်းအောင်မြင်၍အသေးခံဒီတိုင်အောင်ကိုယ့်အသက်ကိုမျက်နှာမျောကြတယ်ကျွန်တော်တို့ရဲ့အောင်မြင်ခြင်းကဘယ်မှာလာလဲဆိုတော့တိုးငွေရဲ့အသွေးနဲ့အောင်မြင်တယ်ယေရှုရဲ့အသွေးတော်နောက်တစ်ခုကျွန်တော်တို့ရဲ့အောင်မြင်ခြင်းကဘာလဲဆိုတော့နှုတ်ကပတ်တရားတော်မိမိတို့ရဲ့တတ်သိခံချက်နှုတ်ကပတ်တရားတော်ကျွန်တော်တို့ရဲ့တတ်သိခံချက်ကျွန်တော်တို့ရဲ့နှုတ်ကပတ်တော်ပေါ်မှာတတ်သိခံတဲ့အရာကိုယ့်ဘဝပေါ်မှာဖျားရှင်ပြုတဲ့အရာကိုတတ်သိခံခြင်းကကျွန်တော်တတ်တာအတွက်တကယ်အံ့ဩဖို့ကောင်းတယ်နမိတ်လက္ခဏာတွေပို့ပြီးတစ်ခုပြီးတစ်ခုထပ်စီးဆင်းလာတချို့ကငွေကြီးကောင်းကြီးရတယ်ဒါပေမဲ့တတ်သိမခံမိပြန်ပြီးတော့ပဲညှိတွားပြီအဲ့ခါမှာနမိတ်လက္ခဏာနောက်တစ်ချက်ဖွင့်ဖို့အတွက်ရက်တန်သွားတယ်တဘောမှာတချို့ကငါကြွားသလိုဖြစ်သွားမလားအဲ့လောက်လည်းမဖြစ်သေးပဲနဲ့နမိတ်လက္ခဏာတေးသေးလေးနဲ့ကျွန်တော်ကမှဖခါလီတက်တီမခံရဲအောင်စာတန်ကျွန်တော်တို့ကိုလိညာထားတယ်လှည့်ပြထားတယ်မဲ့တက်တီခံချက်ကတော့ကျွန်တော်တို့စာတန်ကိုအောင်မြင်စေတယ်ဗျာဒိစနစ်ဆိုတာစာတန်မာနငကားเจ้าကိုရေးထားတာအဲ့ဒီငကားကိုအောင်မြင်နိုင်တဲ့အရာပါလေဆိုတော့ယေရှုရဲ့အသွေးတော် ਨੇ ကျွန်တော်တို့ရဲ့တက်တီခံချက်ဖြစ်တယ်အာမင်ခုနကလည်းကျွန်တော်တက်တီခံသွားတယ်ဒီတက်တီခံချက်တွေကျွန်တော်တို့ဘာကြောင့်ကျွန်တော်ကြည်ညာလဲဘာလို့ပြန်ပြီးတော့အားလုံးကိုတချို့လည်းကြားလိုက်တဲ့သူရှိမယ်တချို့လည်းအစီအစဉ်အဆုံးထိမရှိလိုက်တဲ့သူရှိမယ်အချို့လေဟိုရှေ့ရက်တွေမှာမပါဝင်မိတဲ့သူတွေရှိပဲဒီတပတ်လုံးမှာဖြစ်တဲ့အရာဒါကြာသွားမှာဆိုလို့ကျွန်တော်မပြောမိတာပါကျွန်တော်ဒီကာလမှာဆူတောင်းလာတာနမိတ်လက္ခဏာတသန်းဖြစ်ဖို့ဆူတောင်းလာတာဖြစ်ပါတယ်နမိတ်လက္ခဏာတသန်းဖြစ်တယ် 1 million miracles hallelujah အားလုံးပဲပြောရအောင်နမိတ်လက္ခဏာတသန်း amen အဲ့ဒီအထဲမှာတင့်အတွက်နမိတ်လက္ခဏာဘယ်နှခုဖြစ်မလဲအဲ့ဒီအထဲမှာတင့်လေကိုတော့ဒီထဲမှာနမိတ်လက္ခဏာတန်းထဲမှာကျွန်တော်တို့တော့1000လောက်ပေးပါနမိတ်လက္ခဏာ1000တော့တချို့လဲနမိတ်လက္ခဏာ1000ဒါသင်တို့ရဲ့ယုံကြည်ခြင်းပမာဏအတိုင်းကျွန်တော်စားယုံလုံးကတော့ဘုရားသခင်ကျွန်တော်အစာရှောင်ဆူတောင်းမဲ့ကာလမှာနမိတ်လက္ခဏာ1000ပေးပါ 10,000 miracles ဘုရားသခင်ရှိူတောင်းတယ်ဒါပေမဲ့ယုံကြည်ခြင်းကို exercise လုပ်တဲ့အခါမှာနမိတ်လက္ခဏာ1000မလောက်ဘူးပြည့်ကျွန်တော်အားလုံးကလည်းဝိုင်းပြောဆရာ1000မရတော့ဘူးတဲ့1000ကအရင်နေသွားပြီပြည့်နော်ပါဝင်တဲ့သူတွေတောင်မှနမိတ်လက္ခဏာကို1000ကိုနည်းနည်းနည်းတယ်လို့ခံစားရတယ်။ကျွန်တော်အရှိရနေယုံကြည်နေတဲ့သူကဒါကြီးကိုအများများလို့ခံစားနေလို့မရ။ hallelujah ။ဒါကြောင့်ကျွန်တော် 1 million miracles ကျွန်တော်ရဲ့ဘုရားမှာဖျားရှင်ကနမိတ်လက္ခဏာတွေအံ့ဩဖွယ်တော်မှုတွေကိုသင်တို့သက်တာမှာသူပြုတ်ပဲ။ hallelujah ။ hallelujah ။ shaka bala baya ။ amen ။ကျွန်တော်တက်တယ်များများခံ။များများကြီးညာများများဝင်ခံ။အဲ့ဒါမှာနေ့တိုင်းမှာဖျားတယ်ကနမိတ်လက္ခဏာလောက်လာလိမ့်မယ်အဲ့နမိတ်လက္ခဏာကိုနေ့တိုင်းမှာဝန်ခံပြီးတက်တည်ခံနေဖို့လို့အဲ့တက်တည်ခံနေတဲ့နမိတ်လက္ခဏာတွေကိုဝန်ခံနေတဲ့ကြီးညာနေတဲ့လူတွေဘဝမှာဘာဖြစ်လာလဲဆိုအကျဉ်သူသည်ရတတ်ဤထိုသူကိုရှိသမျှကိုဖျားတယ်ကထပ်ပေးဦးမယ်အကျဉ်သူသည်ဆုံးရှုံးဤဘဝမှာမရှိသလိုခံစားရတယ်ဆုံးရှုံးသလိုခံစားရတယ်အဲ့ဒီလူတွေအတွက်တည်ငောင်းရှိပါတယ်အဲ့ဒါပါလဲဆိုရှိသမျှနှုတ်လိမ့်မယ်အဲ့ဖျားတယ်ကရဲ့ principle ကိုနားလည်ဖို့လို့အချို့ကအဲ့လိုလေအရန်အားနေသလိုပေါ်ပြလာဤမှာဖျားတကယ်တနာပြီးတခုခုလုပ်ပေးမယ်ထင်တာအားလဲတယ်လို့ဖော်ပြလာအိမ်မှာဆူတောင်းပေးတဲ့ဆရာလည်းမျက်ရည်လေးပါလေးကြာပြီးတော့ကောင်းချီးပေးမယ်ထင်တာအရန်အားလဲတဲ့သူတွေဘွားတွေတည်ငောင်းရှိတယ်အရန်ဆုံးရှုံးနေတယ်ဆိုရင်အကျဉ်သူသည်ဆုံးရှုံးတယ်ထို့သူကရှိသမျှကိုနှုတ်ခမ်းအောင်မယ်အာမင်အဲ့ဒီဘွားမှာတိတ်တိတ်ရှုံးကျင်တဲ့ဆန္ဒတိတ်မရှိတဲ့ငတ်နေတယ်လို့လို့ကြက်နေတယ်လို့ခက်ခဲနေတယ်လို့ဘဝအရန်ပြက်နေတယ်လို့အရန်ကြီးအဲ့ပုံစံမတွေးနဲ့ဘုရားရှင်အသင်ကိုကောင်းချီးပေးပြီးသားဟာလေလုယာဘုရားရှင်အသင်ကိုချီးမြှောက်ပြီးသားတဲ့ဘွားလေးမှာအံ့ဩဖွယ်တဲ့နမိတ်လက္ခဏာတွေနဲ့ဘုရားသခင်ထောက်ပံ့အောင်ပါဒီညမှာပါဝင်ခြင်းအဖြစ်နဲ့ဘုရားသခင်တဲ့နမိတ်လက္ခဏာနေပေတဲ့မှာဘလို့ရှောက်လန်းတယ်တဘာဝလုံး lifestyle နဲ့ဘလို့သက်ရှင်တယ်ဘုရားရှင်နေ့တိုင်းမှာသင်ပေးနေတယ် amen အဲ့နေပေတဲ့မှာကျွန်တော်တို့ပို့ပြီးရှောက်လန်းဖို့အတွက်ဖြစ်တယ် hallelujah hallelujah shaka bala ba ya ကျွန်တော်တို့အတူတူကျွန်တော်တို့အတူတူဘယ်လိုသွားမလဲဆိုရင်ရှမာဘုခန်းကြီး၄ရှမာဘုခရစ်ဝင်ခန်းကြီး၄အငယ်35မာကု၄အငယ်35မှာအ
ထိုနေ့ညအချိန်၌ကိုတော်ကကံတစ်ဖက်သို့ကူးကြကုန်မှန်းမိန့်တော်မူတယ်တပည့်တော်သည်လူစုဝေးရာမှထွက်၍လေပေါ်၌ရှိနှင့်သောကိုတော်ပါလျက်သွားကြ၏အခြားလေတို့လည်းပါသည်ယေရှုကလူအစုအဝေးတွေကနေထွက်ပြီးတော့ဘာလို့တော်လဲဆိုယေရှုကလေပေါ်စတက်တယ်အဲဒီတပည့်တော်တွေယေရှုကပြောတယ်ငါတို့ကံတစ်ဖက်ကိုငါတို့သွားကြရအောင်ယေရှုတပည့်တော်ကိုစိန်ခေါ်တယ်။ဘာလို့ဟိုဘက်ကမ်းကိုငါတို့သွားအောင်ဒီဘက်ကမ်းလာရင်ငါတို့မနေဘူး။ဒါ prophetic message ဖြစ်တယ်။သင်တို့ရဲ့ဘဝကိုဘုရားသခင်က let us cross to the other side ။နောက်ထပ်ကမ်းတစ်ဖက်ကိုငါတို့ကူးရအောင်။ hallelujah ။ဘုရားသခင်ကကျွန်တော်တို့ကိုကျွန်တော်ရဲ့ခရီးကျွန်တော်ရဲ့ journey တစ်ခုကိုတကယ်ခရီးအသက်ကိုဘုရားသခင်ကစစေခြင်းလေ။အဲ့ဒါဘာလဲဆိုဟိုဘက်ကမ်းကိုကူးတဲ့ခရီးစဉ်။ဒီဘက်ကမ်းလာပဲဆက်မနေတော့ဘူး။ဒီဘက်ကမ်းကကြောင့်ကြည့်ချင်းဒီဘက်ကမ်းကနမိတ်လက္ခဏာဒီဘက်ကမ်းမှာဖြစ်ပြနေတဲ့ miracle တွေနဲ့ကျေနဲ့နေတဲ့ဘဝမှာနေလို့မရတော့ဘူး hallelujah let us move to the other side ဘာလို့ဟိုဘက်ကမ်းကိုပြောင်းရအောင်ယေရှုရောက်လာတိုင်းမှာယေရှုရောက်လာတိုင်းမှာ movement တွေရောက်လာတယ်ကတင်းပေါ်မှာလဲနေတဲ့သူအဲ့ရပေါ်မှာလဲနေတဲ့သူပြယေရှုနဲ့တွေ့တဲ့အခါမှာစပြီး movement တွေရောက်လာတယ်အဲ့နေရာမှာလူတွေအဲ့တိုင်းဆက်နေကြရမလို့တော့ဂဒင်းပေါ်မှာဆက်အိတ်ဆရာမလို့တော့ပေတရုနဲ့အဲနေတွေ့တဲ့အခါမှာအဲနေရဂဒင်းပေါ်မှာဆက်အိတ်ဆရာမလို့တော့ဖခင်ကကျွန်တော်တို့ကိုတယ်ဆောင်စေခြင်းနဲ့ဘုံတော်ကဘလို့ဘုံတော်လဲဆိုတော့ movement နဲ့ဆိုင်တဲ့ဘုံတော်ဖြစ်တယ်။အဲတော့ဖခင်တကယ်မိုးတိမ်ကဘယ်တော့မှတနေရာထဲမှာရက်မနေဘူး။ဖခင်ရဲ့ဘုံတော်မိုးတိမ်ကအမြဲတမ်းရွေ့လျားနေတယ်။ဖခင်ကတို့ဒီဘက်ကမ်းလာပဲကြကြမနေစေခြင်းဘူး။ဒီဘက်ကမ်းလာကြကြနေတင်ယူပါယုံနေပျောက်လာလိမ့်မယ်။ဒီဘက်ကမ်းလာတင်နေခဲ့တင်ရဲ့ယုံကြည်ခြင်းတွေကနောက်လာမယ့်လတွေမှာတုံးလို့မရတော့ဘူး။အချို့ယုံကြည်ခြင်းတွေကနောက်လာမယ့်လမှာတုံးလို့မရတော့ဘူး။အချို့ယုံကြည်ခြင်းတွေက2021ရဲ့ဒီဘက်နောက်ပိုင်း6လကိုအတုံးလို့ဝင်တော့ဖြစ်တယ်။အများနဲ့ကျွန်တော်တို့မှာဘာလို့လဲဆိုလို့ရှိရင် fresh revelation နဲ့ကျွန်တော်တို့မှာဖျားသခင်ထံကလာတဲ့ fresh revelation နဲ့ရွှေ့သွားမယ် movement တွေကျွန်တော်တို့မှာလိုအပ်တယ်။တကယ်ဒီနေရာမှာပါဝင်နေတဲ့ဒီနေရာမှာတင်လျှောက်နေတဲ့ဆိုရင်တကယ်အများနဲ့ဆရာအရင်နဲ့မတူတော့သလိုပဲတော့ဆိုအရင်ကြိုက်ရင်တော့ကျွန်တော်လည်းပေါင်းလို့ရမှာမဟုတ်ဘူး။ကျွန်တော်ကအရင် movement နဲ့မှနေခဲ့မှာမဟုတ်အရင်တော့ဖျားသခင်အလုတ်လုတ်တဲ့ပုံစံနဲ့မှလည်းကြံခဲ့မှာမဟုတ်ခစ်ကြီးကပြောင်းထွက်သွားပြီးဖျားအလုတ်လုတ်ချင်တဲ့ပုံစံတွေလည်းပြောင်းသွားပြီဖျားကျွန်တော်တို့ကိုစိန်ခေါ်နေတယ်တပည့်တော်တွေကိုပြောနေတယ်ဒီဘက်ကမ်းမှာဖြစ်တဲ့နမိတ်လက္ခဏာတွေနဲ့ငါတို့ကျင့်တတ်လို့မရဘူးဒီဘက်ကမ်းမှာဖြစ်ခဲ့တဲ့ပြောင်းလဲတဲ့လူတွေနဲ့ပဲကျင့်တတ်နေလို့မရဘူးဘာလို့ဟိုဘက်ကမ်းကိုသွားရအောင်ဒီဘက်ကမ်းမှာပြောင်းလဲတဲ့လူတွေရှိတယ်ကျွန်တော်မလေးရှားနိုင်ငံမှာအမှုတော်ဆောင်ခဲ့10နှစ်ကျော်အမှုတော်ဆောင်တယ်။မိုးထမှုတွေအကြီးကျယ်ဖြစ်တယ်။ဒါပေမဲ့အခုလက်ရှိအခြေအနေမှာအရင်လုပ်တဲ့ပုံစံတွေကျွန်တော်လုပ်လို့မရအောင်။အရင်လူတွေနဲ့လည်းကျွန်တော်တရားမှမတွေ့ရအောင်။ကျွန်တော်ဒီမှာတရားဟောညမှာလည်းကျွန်တော်10နှစ်တာအမှုတော်ဆောင်ခဲ့တဲ့တည်းကလူကလည်းတရားမှာ900ခန့်လုံးတော့မပြည့်ဒီထဲမှာ။အားလုံးကအလုံးကအတ္တတွေပဲ။အကောင်လုံးကကျွန်တော်မတွေ့ဘူးတဲ့သူတွေဘာဖျားပါလဲကျွန်တော်ဟိုဘက်ကမ်းကလူတွေနဲ့ဘုရားတွေ့စေခြင်းတယ်တင်းတို့ရဲ့ဘုရားဘုရားသခင်ကဟိုဘက်ကမ်းကလူတွေနဲ့တွေ့စေခြင်းတယ်အာမင်လေခဘရဘကစတာလာပါယာတင်းကဒီဘက်ကမ်းကဆက်ကြံခဲ့နေလို့လုံးဝမရဟာလေယေရှုခရစ်တော်ကတပည့်တော်တွေကိုငါတို့ဟိုဘက်ကမ်းကိုငါတို့ရွှေ့ရအောင်ငါတို့ရဲ့လှေကိုဟိုဘက်ကမ်းဆက်သွားရအောင်ငါတို့ရဲ့လှေကိုအရင်ပုံစံနေရာမှာပဲငါတို့ဆက်နေလို့မဖြစ်ဘူးငါတို့အရင်ယုံကြည်ခြင်းနေနဲ့နေခဲ့လို့မရအောင်အရင် movement နေနဲ့ကျင့်တတ်နေလို့မရအောင်အရင်ဖိတ်သိမ့်ခြင်းနဲ့ကျင့်တတ်နေလို့မရအောင်အဲ့ဒါယေရှုကတပည့်တော်တွေပြောတော့တပည့်တော်တွေနဲ့အားလုံးဟာတပည့်တွေလည်းအားလုံးလူစုဝေးရာမှာထွက်၍ထားခဲ့ခြင်းနဲ့ဆန္ဒရှိရမယ်ထားခဲ့ခြင်းနဲ့ဆန္ဒရှိရမယ်ကျွန်တော်လက်အောက်မှာလဲ leader တွေကြီးပဲ leader တွေကြီးပဲအယောက်တရာနီးပါးရှိတယ်ကျွန်တော်နဲ့အတူတူအလုပ်လုပ်တဲ့ခေါင်းဆောင်ဒီမှာလဲပါဝင်တဲ့သူတွေအများကြီးရှိတယ်ကျွန်တော်တွေ့မိလိုက်ဒီလူတွေနဲ့ကျွန်တော်တို့ meeting တွေလုပ်တယ်စကားပြောတယ်ကျွန်တော်တို့လုပ်တဲ့ meeting တွေကျွန်တော်ဆွေးနွေးနေတဲ့နေရာတွေဟာလွန်ခဲ့တဲ့3လလွန်ခဲ့တဲ့5လ6လပုံစံတွေနဲ့မတူတော့ဘာဖြစ်လို့လဲဆိုလို့ရှိရင် let us move to the other side ဟာတို့နောက်တစ်ခါကမ်းတစ်ဖက်ကိုကူးကြရအောင်အရင်တော့ကတော့ပြန်လုပ်ချင်တယ်ကျွန်မဆွေးတွေရတယ်ဆရာကြီးအတူတူ note မှုတွေပြန်လုပ်ချင်တယ်ဖျားတယ်ကျွန်တော်တို့ပြောတယ်ပိုကောင်းတာငါလုပ်တော့မယ်အရင်ဟာတွေကိုပြန်ပြီးတော့မလိုချင်တော့ဗျာပြောတယ်အရင်ပုံစံတွေငါမလုပ်တော့ဘူးအရင်လိုလဲငါလုပ်လို့မဟုတ်တော့ဘူးအရင်နေပေတဲ့ကိုလည်းငါတို့မခေါ်သွားတော့ဘူးဖျားတယ်ကျွန်တော်တို့ကို
ဟိုဘက်ကန်းကိုသူသွားစေချင်တယ်စိန်ခေါ်မှုအစ်တတွေနဲ့ဘုရားသခင်ကျွန်တော်တို့ပေးတွေးစေချင်တယ်ဒါကြောင့်တင်ဘဝကြီးကအခုချိန်မှာလှုပ်ခါခံနေရလားဖြိုခံနေရလားတင်းရဲ့တဲကအရွှေ့ခံနေရလားပျို့ကြလိမ့်စေရွှေ့ပလိုက်ဘုရားသခင်ကတင်းကိုတာပြီးကောင်းတဲ့နေရာကိုခေါ်သွားတော့မှာအာဗြဟံကလောတာနဲ့ပြည်တနာတက်အရင်တော့အာဗြဟံဘဝအရန်ตายရတယ်အာဗြဟံဘဝအရန်ตายရနေတဲ့ဘဝနေပြီးတော့လောတာနဲ့ပြဿနာတက်ပြီးဘာဖြစ်တော့လဲဆိုလို့ရှိရင်အာဗြဟံကဘဝမှာအကုန်ကုန်ပြီလောတာကောင်းတဲ့နေရာယူသွားပြီတောတုံနဲ့ဂေါမောရာကတကယ်ကိုအရန်ကောင်းတဲ့နေရာလို့ပြောတယ်စီးပွားရေးမှာအရန်ကောင်းတဲ့နေရာအရန်အောင်မြင်တဲ့နေရာကောင်းတဲ့နေရာတွေအားလုံးကိုလောတာမှသွားပြီအာဗြဟံတော့မရှိတော့ဘူးဒါနဲ့အာဗြဟံကိုဘုရားသခင်ကပြောတယ်လောတာမရှိတဲ့အချိန်ကြမှာဘုရားကဘာပြောလဲဆိုတော့မင်းအခုရှိတဲ့အရက်ကနေအရှိအနောက်တောင်မြောက်အရက်လေးမျက်နှာကိုကြည့်တယ်။ဒါကြတိကျွန်တော်ကလောတာကိုပဲကြည့်နေတဲ့အတွက်ဘုရားသခင်ပြချင်တာတွေမမြင်ရဘူး။တချို့ဟာတွေတင့်ဘဝတွေကဘုရားဖယ်လိုက်တာဟာအချို့အရာတွေတင့်ဘဝမှာဆုံးရှုံးသွားတာဟာဘုရားသခင်တော့လောတာဖယ်လိုက်တာ။ဒီကြက်ကောင်းတဲ့ဟာတွေကိုမမြင်နိုင်စေတဲ့လောတာကြီးကိုဘုရားသခင်ဖယ်ပေးလိုက်တာ။လောတာရဲ့နာမည်အဓိပ္ပာယ်အင်္ဂလိပ်လို veil လို့ခေါ်တယ်။ veil ဆိုတာဘာလဲ။ကျွန်တော်တို့အတန်ရှင်းဆုံးဌာနကိုဝင်တော့မယ်ဆိုရင်အဲ့မှာ veil ဆိုတာရှိတယ်။ဘာလို့ထားတဲ့ဟာကြီးလဲဆိုတော့ကာထားတဲ့ဟာကြီး။အဲ့ဒီအရှိမကာထားတဲ့ဟာကြီးကအဲ့ဒီ veil ကြီးကခံနေတဲ့အတွက်ဘာဖြစ်တော့လဲဆိုလို့ရှိရင်တို့ကမမြင်ရဘူး။ပါပြီးကောင်းတဲ့နေရာတခုတို့မတွေ့ရဘူး။ဒါပေမဲ့ဘုရားရှင်ကဘာလို့တော့လဲဆိုလို့ရှိရင်အာဗြဟံကိုအဲ့ဒီ veil ကြီးကိုဖယ်လိုက်တယ်။ဖယ်လိုက်တဲ့အတွက်ဘာတွေ့ရလဲဆိုတော့အာဗြဟံကစပြီးတော့အရှိအနောက်တောင်မြောက်အရက်လေးမျက်နှာမှာဖျားသခင်အံ့ဩဝေကောင်းကြီးပေးတော်မယ်ခါမန်ပြည့်ရဲ့ကြွယ်ဝခြင်းကိုသူမြင်သွားတယ်။ဖျားသခင်ကပြောတယ်မင်းမြင်သမျှသောမြေတပြင်လုံးကိုမင်းကအပိုင်ပေးမယ်။မင်းနဲ့မင်းရဲ့တားစင်မြေဆက်တွေကိုငါအပိုင်ပေးမယ်။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်အဲ့ဒီမှာကြည့်ကြည့်အောင်ကပ္ပဝုကျမ်းခန်းကြီး73မှာကပ္ပဝုကျမ်း73ကပ္ပဝုကျမ်းခန်းကြီး73မှာရောက်ပြီဆိုရင်အခန်းငယ်ဘယ်လောက်ကိုဖတ်မလဲဆိုရင်အခန်းငယ်14မှာလောတာကအာဗြဟံနဲ့ခွာသွားပြီးမှဘာဖြစ်ပြီးမှလဲခွာလိုက်ပြီးမှတချို့ကဘာတွေခွာခံရလဲသင်တို့ကခွာတဲ့အရာတွေကျေးဇူးတော်ချီးမွမ်းအဲဆိုခွာတဲ့ဟာရှိလို့ဘုရားကအာဗြဟံကိုဘာပြောရလဲတင်ရှိတဲ့နေရာနဲ့တောင်မြောက်အရှိအနောက်ကိုဘာလုပ်ရမလဲမျောကြည့်တော့တင်ယူပါယုံအစ်စ်တရားဘယ်အချိန်မှလာလဲတင်တချို့ဟာထားခဲ့ရေးတဲ့အခါမှလာအရင်ကတင်ဘဝရဲ့ comfortable ဖြစ်နေတဲ့နေရာတင်အစင်အယမ်းပြင်နေတဲ့အရာတွေဖြိုချခံရတဲ့ဟာမှာအခါမှာယူပါယုံတွေရောက်လာတယ်။မဟုတ်တင်ဘဝယူပါယုံမရှိတော့ဘူး။အချို့ vision တွေကဒီနောက်ဆုံးသောကာလနဲ့မကိုက်တော့တဲ့ဘုရားခွာလိုက်။အာဖရိကပါစတာခရစ်ကြီးကတစ်ခါတစ်ခါတရားဟောရင်အခုချိန်မှာလူ2ဘီလီယံကိုတရားဟောတယ်။အရင်တော့1ဘီလီယံလောက်ပဲဟောလို့ရတယ်။အခုချိန်မှာဘုရားတချို့ဟာတွေခွာလိုက်တဲ့အတွက်ကျွန်တော်ဘာတွေ့ရလဲဆိုတော့2ဘီလီယံလောက်ကိုတရားဟောလို့ရတဲ့ပုံစံတွေတွေ့လာ။အာမင်။အရင်တော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းနမိတ်လက္ခဏာအခု100ဖြစ်ရမယ်။နမိတ်လက္ခဏာအခု1000ဖြစ်ရမယ်။ဒါပေမဲ့ဘုရားတချို့ဟာတွေခွာလိုက်တဲ့အချိန်မှာနမိတ်လက္ခဏာ1000ဖြစ်ရမယ်။နမိတ်လက္ခဏာ1000ဖြစ်ရမယ်။ကျွန်တော်ပေါ့ဘုရားရှင်ပူယုံရဲလာစီတယ်။ဟာလေလုယာ။အခုဒီမှာခွာလေးခွာခံရအောင်ဘုရားသခင်ကငါကောင်းချီးပေးမယ်တဲ့။အဲ့ဒီအခန်းငယ်စကုနေမှာဘာပြောလဲဆိုတော့တင်ထားယူတယ်ယူပါယုံရပြီးမပြီးဘူးဘာလို့လို့လဲတကယ်ခွာရဲဖို့လို့လဲတင်အခုထလာရဲဖို့လို့လဲဘာလို့ရတော့မလဲထပြီးမြေကိုအလျားအားဖြင့်၎င်းနဲ့အနံအားဖြင့်၎င်းရှောက်သွားလို့တဲ့တရားတဲ့ဘယ်လောက်ချင်းရောက်လဲတင်မြေနိုင်ဘယ်လောက်ချင်းရောက်ပါတင်ယုံနိုင်ဘယ်လောက်ချင်းရောက်ပါမြေလဲဆိုတော့ဒီမျက်စိနဲ့မြင်တာမဟုတ် revelation မျက်စိဖြစ်တယ်ပြောကြအောင် revelation မျက်စိဗျာဒိတ်မျက်စိဖြစ်တယ်အဲ့ဒီမျက်စိကဒီမျက်စိကတာပြီးကောင်းတယ် revelation မျက်စိအဲ့ဒီမျက်စိကဒီမျက်စိကပို့ပြီးတော့အဝေးကြီးကိုကြည့်လို့ရတယ်ဘုရားဘာပြောလဲဆိုတော့တင်ထပြီးအလျားအဖြစ်၎င်းအနံအဖြစ်၎င်းအတိတ်ပြရကျွန်တော်တို့ယုံနိုင်သလား revelation မျက်စိဆိုတာယုံကြည်ခြင်းမျက်စိနမိတ်လက္ခဏာတန်ကိုယုံနိုင်တယ်နမိတ်လက္ခဏာစေတန်ကိုယုံနိုင်တယ်အဲ့ဒါယုံကြည်ခြင်းမျက်စိဖြစ်သွားတယ်အဲ့ဒီမှာဘာပြောလဲအနံအားဖြင့်ရှောက်သွားတော့ဘာလို့ခိုင်းလို့မလဲဖခင်အစ်ကိုမြင်စေပြီဆိုအဲ့မြင်သွားစေတဲ့အရာကိုဖခင်မင်းကမာနကြီးလိုက်တော့မင်းကဘာမလုပ်လို့လဲဖခင်မပြောမင်းမြင်ပြီဆိုရင်မာနကြီးရလို့ဖခင်မပြောမင်းမြင်
မိဆိုရင်ဘာလို့တော့မလဲရှောက်သွားတော့အဲ့နေရာကိုထလန်းတော့ဟာလေလုယာသင်ဘုရားက2020ရာမတူတဲ့ revelation တွေဒီချိန်မှာပေးအမြင်စေတာအင်္ဂါကအုံနောက်မကောင်းတော့လားမသိဆရာဂျောရှွာကြီးနဲ့မြတ်ပေါင်းတာများသွားလို့လားမသိဒါနဲ့ယုံနာတွေကနည်းနည်းလူတွေအတွက်တိတ်ပြီးတော့လက်မခံနိုင်တယ်လို့ပဲသင်ဘုရားမြင်နိုင်ပြီဆိုရင်ဘုရားမပြောတော့ပါနဲ့ရှောက်သွားတော့အာမင်အဲ့နေရာဘာလို့ခိုင်းတော့မှလဲလှမ်းခိုင်းတော့မှဘုရားရှင်ကဟာလေလုယာဟာလေလုယာဟာလေလုယာအဲ့ဒီနေပဲအတွက်အဲ့နေပဲအတွက်စိတ်ကူးရင်ပြီးတော့အိမ်မက်ထဲမှာပဲထားခဲ့ဘူးမဟုတ်အဲ့နေပဲကိုရှောက်ပါမယ်ရှောက်ပြီးရင်ဘာလို့ရတော့မလဲဘုရားသခင်ကဘာပြောလဲတင့်အားငါပေးမိဘူးမိန်တော်မူအငယ်ဆက်ခွန်ပါတင့်အားငါပေးမိဘူးမိန်တော်မူတယ်အငယ်ဆက်ရှစ်ပါတဖန်အာဗရန်ဒီတဲကိုပြောင်းကြီးအဲ့ဒီအာဗရန်ဘာလို့တော့လဲတဲကိုပြောင်းနေတဲ့အဲ့ဟေဘုံမျိုးမန်ရီတပိတ်တော်ရောက်မှနေရာကျ၍အာဗရန်ဘာဆက်လို့တော့လဲတဲစာဖြုတ်တော့တယ် he remove his tent ယေရှုနဲ့တပည့်တော်တွေပြောနေတာဒါပဲတဲကိုဖြုတ်ရအောင်ငါတို့ဒီနေရာမှာငါတို့တာယာနေလို့မရဘူးဒီမှာဖြစ်တဲ့노ထားမှုနဲ့တာယာနေလို့မရဘူးကျွန်တော်တို့မြန်မာနိုင်ငံမှာလည်းဘုရားသခင်က노ထားမှုအစ်စ်တစ်ခုကိုခေါ်သွားတယ်ကျွန်တော်မြန်မာလူမျိုးတွေကြားထဲမှာဘုရားသခင်ကယုံကြည်ခြင်းအစ်စ် level တွေကိုခေါ်သွားမယ်အချို့တော့ဗျာဒိတ်တွေအချို့တော့ယုံကြည်ခြင်းတွေဖျားဆုတ်ပြစ်ခိုင်းတော့အချို့တော့ယုံကြည်ခြင်းတွေအချို့စီစဉ်အတွက်တကယ်အရေးကြီးခဲ့တယ်တကယ်လိုအပ်ခဲ့ဒါပေမဲ့ဘာလို့ဟိုဘက်ကန်းအောင်သွားတော့မယ့်ကာလမှာအရင်ယုံကြည်ခြင်းနဲ့သွားလို့မရအရင်နေရာမှာလည်းတာယာနေလို့မရဘူးဘုရားသခင်ကကျွန်တော်တို့ကိုစိန်ခေါ်နေတယ်တခါတခါမှာလည်းပရောဖက်အိုရဲ့ဇကားနဲ့လည်းနေလို့မရတော့ဘူးကျမ်းစာထဲမှာပရောဖက်အိုဆိုတာရှိတယ်တခိတုံးကတော့ prophet ပဲနောက်ပိုင်းကျတော့ prophet o အတတ်နဲ့မဆိုင်ယုံကြည်ခြင်းနဲ့ဆိုင်တင်းရဲ့ revelation တွေကအရန် o သွားရင်ဒီဘက်ခင်နဲ့မရတော့တင်းအတတ်ကအရန်ကြီးသွားပြီမဲ့တင်းရဲ့ revelation ကအရန်ထက်နေရင်အဲ့ဒီ ezek ရှိမှလဲယာကုပ်ကဆူတောင်းခံရတယ်ဘာဖြစ်လို့လဲဆိုတော့အတတ်ကအရန်ကြီးသွားပြီမျက်လုံးကမမြင်တော့ဒါပေမဲ့ revelation ကအဝေးရောက်တယ်revelation အဝေးမြင်တဲ့အတွက် prophet o ဆိုတာအသက်ကြီးတာလည်းမဆိုင် prophet o ဆိုတာအရန် o သွားတာဘေးရလဲ revelation ကတန်ကြီးတက်နေပြီသူတို့ရဲ့ယုံကြည်ခြင်းတွေသူတို့ရဲ့အမြင်တွေသူတို့အတွေးခေါ်တွေကတန်ကြီးတက်နေပြီဒီဘက်ကံကိုရင်ဆိုင်လို့မရဘူးဒီဘက်ကံရဲ့ movement ကိုသူတို့မတော်နိုင်ဘူးဒီဘက်နယ်ပယ်ကိုခြေလှမ်းလှမ်းဖို့အတွက်ခတ်နေတယ် hallelujah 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 တရားဒီနေ့ prophet o ရဲ့ယုံကြည်ခြင်းကနေလွတ်မြောက်တော်သူဖြစ်ပါစေ။ Prophet O ရဲ့အတွေးခေါ်နေလွတ်မြောက်တော်သူဖြစ်ပါစေ။ Hallelujah. Shakabalabaya. Amen. Amen. ကိုကိုပြောငါ Prophet O ရဲ့ယုံကြည်ခြင်းကနေလွတ်မြောက်တော်သူဖြစ်ပါလေ။လွတ်မြောက်တော်သူဖြစ်ပြီလို့အားလုံးပြောရအောင်။ Hallelujah. Shidabaka Satalabaya. တဲ့ဘုရားသခင်က Prophet O ဒီနေ့ယုံကြည်ချက်အဟောင်းနေဘုရားသခင်တဲ့ကိုမကြံခဲ့စေချင်။ဘုရားသခင်တဲ့ကိုနေပဲအစ်တထဲကိုလာခဲ့စေချင်။ဟုတ်ကဲ့ကောင်းပြောင်းလာစေချင်တယ်ရှမာခု၄မှာအခန်းကြီး36ပါ35ကလည်းပြန်ပြောမယ်ထိုညအချိန်၌ကိုတော်ကကဲန်တစ်ဖက်တို့ကူးကြကုန်ပါ Prophet ဖြစ်ပဲနော်ယေရှုကမနဲ့မှမကူးခိုင်းတော့ထိုညအချိန်၌ဖျားတိကံကျွန်တော်ဘာပြောလဲကျွန်တော်အဲ့မှောင်ဝိုက်ခင်းမှာကြာကြာမနေစေချင်ဘူး Prophet ဖြစ်တယ်အဲ့ညအချိန်မှာဖျားရွှေ့စေချင်ကျွန်တော်တို့ဒီကာလမှောင်မိုက်တွေရောက်လာတဲ့ကာလညအချိန်ဖြစ်တယ်။တခိုးဒီညနိုင်လာတကယ်လို့သခင်ဖျားရဲ့နေ့ရက်ကရောက်လာမယ်။ဒီနေ့ရက်ကာလကတော့မှောင်မိုက်ရဲ့ကာလမရှိဘူး။အဲ့ဒီလိုမျိုးညအချိန်မှာဖျားကဘာပြောပြီလဲဆိုလို့ရှိရင်ထို့ညအချိန်တိုင်းလူအစုအဝေးတို့ကိုထဲကနေထွက်ပြီးတော့တပည့်တော်တွေကိုယေရှုကငါတို့ကဲတဲ့ဘက်ကိုကူအောင်ဒီဇိုင်ဘယ်တွေလည်းမလုပ်အောင်လေ prophetically hey ငါတို့ဒီညအချိန်မှာငါတို့ဒီ movement မှာဆက်နေလို့မရဘူးငါတို့ဒီ movement မှာငါတို့ဆက်နေငါတို့ survive မဖြစ်တော့ငါတို့ဟိုဘက် movement တွေကိုပြောင်းရအောင်ငါတို့နောက်ထပ်ဖျားသခင် revelation အသစ်နဲ့ငါတို့ရှောက်လန်းရအောင်ဒါနဲ့တို့စလှမ်းပြီလမ်းတော့အခန်းငယ်39မှာထို့အခါပြင်းစွာသောမိုးတက်မုန်တိုင်းဖြစ်၍အလုံးတူကြည့်ရအောင်ထို့အခါပြင်းစွာသောမိုးတက်မုန်တိုင်းဖြစ်၍လှိုင်းတဘိုးခတ်တော်ကြောင့်လှေသည်ရေနှစ်ပြည့်လေအဲ့မိုးတက်မုန်တိုင်းရောက်လာပြီ။တင်ဟာနောက်တဲ့ revelation တွေကိုသွားတော့မယ်ဆိုရင်အဲ့ဒီ season ကဘာ season ပဲလဲဆိုတော့မုန်တိုင်းနေပြင်းထန်ဆိုတာတင်ကိုစီးတားမဲ့ season ဖြစ်တယ်။ဒီကာလက
မုံတိုင်းအလယ်မှာမုံတိုင်းအကြောင်းတွေဆွေးနွေးပြီးတော့ကြံခဲ့ရမယ့်သူတွေမဟုတ်ဘူးသင်တို့ဟာဒီကာလမှာ wave တွေအများကြီးလာလိမ့်မယ်ယောဂာနဲ့ဆိုင်တဲ့ wave ဟိုကဘာက financial crisis နဲ့ပတ်သက်တဲ့ wave ဟိုနိုင်ငံမှာပြစ်နေတဲ့ပြဿနာတွေရဲ့ wave တွေအဲ့ဒီ wave တွေအထဲထဲမှာကျွန်တော်တို့ဟာငါတို့ရဲ့ယူပိုင်ရောဟိုဘက်ကမ်းဖြစ်တယ်ငါတို့ရဲ့ယူပိုင်ရောဒီ wave ကနေကြော်လွန်ဖို့မဟုတ်ဘူးငါတို့ရဲ့ vision ကဟိုဘက်ကမ်းမှာ miracle လုပ်ဖို့ငါတို့ရဲ့ယူပိုင်ရောဟိုဘက်ကမ်းမှာအဝင်ကလေးလုပ်ဖို့အဲ့ vision ရှိပြီးသားကျွန်တော်တို့ဟိုဘက် movement ကိုသွားတော့မှာဒါပေမဲ့တစ်ခါတစ်ခါမှာကျွန်တော်တို့ကဒီ wave အထဲထဲမှာဒီပြဿနာတွေအလဲထဲမှာပဲကျွန်တော်အချိန်ဖြုံးပလိုက်တယ်အာမင် hallelujah တကယ်ဒီ wave ထဲမှာကြံခဲ့မဲ့သူမဟုတ်ယေရှုနာမနဲ့ prophet ဖြစ်တယ်ဒီမှာပါဝင်တဲ့သူဒီမှာနားထောင်နေသူတွေကဘယ်သူတဦးတယောက်ကမှဒီအခုကြုံနေရတဲ့ wave အထည်ထဲမှာပြစ်လဲသွားမယ်ဒီကြောင်မှမပါဘူးယေရှုနာမနဲ့အားလုံးယေရှုအသွေးတော်နဲ့စိတ်ခတ်တယ် hallelujah ခရစ်တော်အသွေးတော်နဲ့လွမ်းချုံတယ်ဘယ်သူတဦးတယောက်ကမှဒီပြဿနာတွေရဲ့တိုက်ခိုက်မှုတွေမှာလဲပြုတ်ကြမယ်သူလုံးဝမပါဘူးယေရှုနာမနဲ့ကြည်ညာတယ် amen hallelujah hallelujah rakabahasatalabaya hikarabasantalabaya လူတွေတော်တော်များများကကဘာမှာရောမြန်မာပြည်မှာရောနိုင်ငံတကာမှာရောခလာကြပြီကြက်တဲလာကြညှော်လင်းစရာမရှိတော့လို့သူတို့မြင်လာကြအဲ့ဒီ wave ကကျွန်တော်တို့ရဲ့ဂျားညက်ပြီးတော့ပွေပြောက်ရမယ် wave မဟုတ်ပါအဲ့ဒီ wave ကငါတို့ဟိုဘက်ကန်းကိုသွားမှာစာရန်ဘလောက်တောင်ကြောက်တယ်လဲဆိုတော့စာရန်မာနဲ့ရဲ့အပြင်းအထန်တဲကြီးမဲကြီးလှုပ်ရှားတယ်လှုပ်ရှားမှုဖြစ်တယ်ဘာလို့မကြားခင်မှာအရန်ကောင်းတဲ့노ထားဖို့ဖြစ်တော့ဘာလို့ဟိုဘက်ကန်းကိုရောက်တဲ့အခါအခန်းကြီး၅အငယ်၁မှာဘာဖြစ်လဲဆိုတော့ဟိုဘက်ကန်းမှာဘာဖြစ်လဲဆိုတော့အခန်းကြီး၅အငယ၁မှာအိုင်တစ်ဖက်ဂါဒရပြည်သူရောက်ကြ၍ဟိုဘက်ကန်းမှာဘာရှိတာလဲအငယ၁မှာယေရှုသည်လေကထွက်ကြတော်မူသည်ခဏချင်းတွင်မြင့်ညူသောနှက်ဆွဲတော်သူသည်ဟိုဘက်ကန်းမှာဘာရှိတာလဲဟိုဘက်ကန်းမှာနှက်ဆိုးရှိတာဟိုဘက်ကန်းမှာနှက်ဆိုးကြီးကိုဘာလို့တော့ပါလဲနှင်ထုတ်တော့အဲ့ဒီနှက်ဆိုးရဲ့နာမည်ကလေကောင်လို့ခေါ်တယ်အဲ့ဒီနှဆိုးကအာကြီးသောနှက်ဖြစ်တယ်ဘယ်သူမှဒီနှက်ကိုမနှင်ထုတ်နိုင်ဘူးဟာလေလုယာပါရိကောင်းတဲ့နေ့ရက်တွေရောက်တော့မယ်နိုးထမှုတွေအကြီးကျယ်ဖြစ်တော့မယ်ဖယားသခင်ရဲ့ဘုန်းတော်ကအကြီးကျယ်ထင်ရှားတော့မယ်ပါရိကောင်းတဲ့နေ့ရက်တွေလာတော့မှဖြစ်တဲ့အတွက်နိုးထမှုကလာတော့မှဖြစ်တဲ့အတွက်အဲ့ဒီဟိုဘက်ကန်းကိုကူးမဲ့အလေအိုင်တစ်ဖက်ကိုကူးမဲ့အစမှာဆုံးဖြတ်ချက်ချတုံးချီတဲ့မုံတိုင်းရဲ့ရောက်တချို့အိမ်မောင်တိုင်းတွေလည်းတေဝါတဲ့သူတွေရှိတယ်။နတ်ဆိုးနဲ့ရောမတွေ့လိုက်ဘူးအချို့ကယူပါယုံရေးပဲရေးွား။မုံတိုင်းထဲမှာယူပါယုံမှာပါသွားတယ်။ဟာလေလုယ။2020လေးကကိုဗစ်ဆာနေပြီ။2019အဆုံးပိုင်းလေးကဒါပေမဲ့ဒီကိုဗစ်ထဲမှာကျွန်တော်တို့ရဲ့ယူပါယုံတွေမတေဝါဘူး။ကျွန်တော်တို့ရဲ့ယူပါယုံတွေအဲ့ဒီအလဲကနေပြီးတော့ဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ရဲ့ယူပါယုံတွေကတန်မာလာတယ်။အာမင်ကျွန်တော်တို့ရဲ့ယူပါရုံနဲ့ပို့ထလာတယ်။ပို့တမ်းလာလာတယ်ပို့ထလာတယ်ယုံကြည်ခြင်းကပို့တက်လာတယ်ယုံကြည်ခြင်းမာဆယ်တွေကပို့ကြီးလာတယ်။အဲဒီနေ့တင်ကြုံနေရတဲ့ wave တွေကတင့်ရဲ့ယုံကြည်ခြင်းကိုပို့တမ်းလာလာစေဖို့တင့်ရဲ့ယူပါရုံတွေကိုပို့တမ်းလာလာစေဖို့တင့်ရဲ့ယုံကြည်ခြင်းမာဆယ်ကိုပို့တမ်းလာလာစေဖို့တင့်ကအရင်ယုံကြည်ခြင်းနဲ့သွားတော့ယုံကြည်ခြင်းအစ်စ်တွေနဲ့တရားသွားတော့မှ new dimension of faith နဲ့တရားသွားတော့မှ hallelujah shakabala baya တရားပျော်လဲသွားမယ်သူမဟုတ်ဘူး hallelujah အဲဒီမုံတိုင်းကတင့်ကိုအလဲမထိုးနိုင်ဘူး hallelujah အားလုံးပြောကြောင်းဒီမုံတိုင်းနဲ့ငါမလဲဘူးဝင်ခံရအောင်ဒီမုံတိုင်းနဲ့ငါမလဲဘူးမလဲတော့ဒါနဲ့အခန်းငယ်32ခုနဲ့မှာထိုအခါပြင်းစွာသောမိုးသက်မုန်တိုင်းဖြစ်ပြီ။လိုင်းတဘိုးခတ်တော်ကြောင့်လှေသည်ရေနဲ့ပြည့်လေ။လှေကဘာနဲ့ပြည့်လဲဆိုတော့ရေနဲ့ပြည့်နေ။ရေကပြဿနာမဟုတ်ဘူး။အဲ့ဒီရေကဘယ်ကလာလဲဆိုတော့လိုင်းတဘိုးကလာ။မုန်တယ် sorry အဲ့လိုင်းတဘိုးကဘယ်ကလာလဲ။လေကလာပြဿနာရဲ့အရင်အမြစ်ကရေမှမရှိဘူးပြဿနာရဲ့အရင်အမြစ်ကတကယ်တော့လေရလာတာအဲ့ဒီလေရဲ့တိုက်ခတ်မှုကြောင့်ဒီရေကလှေထဲဝင်သွားတာဟိုတင်းကွာမှာပြည့်နေတဲ့ပြဿနာတွေကတကယ်တော့မမြင်ရတဲ့နိဗ္ဗာန်လာတဲ့လေကြောင့်ဖြစ်တယ်အခုတိုင်းကြီးထဲမှာပြည့်နေတဲ့ပြဿနာတွေလူတွေရဲ့ဘဝတွေထဲမှာပြည့်နေတဲ့ပြဿနာတွေအားလုံးရဲ့အရင်အမြစ်ကရေမဟုတ်ဘူးမြင်ရတဲ့နိဗ္ဗာန်မဟုတ်မမြင်ရတဲ့နိဗ္ဗာန်လာတာ
မမြင်ရတဲ့နေပယ်ကိုဘလို့ fight တလဲနားမလည်မချင်းတင်ဟာရှုံးနေသူပဲမမြင်ရတဲ့နေပယ်ကိုဘလို့ fight မလဲမမြင်ရတဲ့နေပယ်နဲ့တိုက်ခိုက်မယ်တိုက်ပွဲဝင်မယ်တကိုးကဘယ်ကလာလဲအဲ့တကိုးကဘာလဲဖျားသခင်ရဲ့တကိုးတော်လည်းမသိမချင်းကျွန်တော်တို့ကဒီရေပဲကြည့်ပြီးရေခတ်ထုတ်နေတဲ့ဘဝတွေမှာအချိန်ကုန်နေလိမ့်ကျွန်တော်တို့ရေခတ်ထုတ်တဲ့ဘဝမှာအချိန်မကုန်ဘူးကျွန်တော်တို့ကပြောပြီးသားဖျားသခင်ရဲ့နှစ်ကောခန်းကြီး30အငယ်45မှာငါတို့စစ်တိုက်၍သုံးဆွဲသောလက်နက်သည်ဇာတိပဂတိလက်နက်မဟုတ်ငါတို့စစ်တိုက်၍သုံးဆွဲသောလက်နက်သည်ဇာတိပဂတိလက်နက်မဟုတ်ဖခင်ကျွန်တော်တို့ကိုနားလေစေတဲ့လက်နက် The weapon of our warfare is not carnal Hallelujah Mighty to stronghold Hallelujah ဖခင်ရှင်ကျွန်တော်တို့ဘာလုပ်စီပါလဲတကိုးအစွမ်းအစနဲ့တိုက်စီချင်တာဒါကြောင့်ကျွန်တော်တို့တကယ်တိုက်ရမယ်ဟိုဘက်ကမ်းမှာသွားရမယ်လမ်းခီးတစ်လျှောက်လုံးကျွန်တော်တို့ရဲ့ movement တွေမှာသွားတော့မယ်ခီးတစ်လျှောက်လုံးမှာကျွန်တော်တို့လိုအပ်နေတာဘာလဲဆိုတော့ spiritual power ဖြစ်တယ် spiritual power တင်းဒီနေ့ covid-19 ယောဂါကိုတင်းပျောက်စေမှာ spiritual power ဖြစ်တယ် physical မြင်နေရတဲ့ရေကယေရှုကိုမချင်းချောက်နိုင်ဘူးလေကိုနစ်စေတာရေမဟုတ်ဘူးမမြင်ရတဲ့နေပယ်ကလာတဲ့လေဖြစ်တယ်ဒါကြောင့် spiritual နေပယ်ကိုဘယ်လိုမျိုးကျွန်တော်တို့ဟာဘယ်လိုမျိုး domain လုပ်မလဲဘယ်လိုအုပ်ဆိုးမလဲဘယ်လိုအခွင့်အာဏာယူမလဲကျွန်တော်မသိယူမလေ့လာဘူးဆိုရင်ကျွန်တော်တို့ဆက်ရှုံးနေအောင်မယ်။လာမယ့်နေ့ရက်ဒီမှာဆက်ရှုံးနေအောင်မယ်။ဟာလေလုယာ။ဒါနဲ့အခန်းငယ်38မှာကိုတော်ဒီပဲ့၌ခေါင်းပေါ်မှာကျင်းဆက်၍နေတော်မူ၏။တပည့်တော်တို့ဒီလေကိုတော်ကိုနှိုးပြီးမှယေရှုတို့ဘာလုပ်ကြလဲ။လာနှိုးကြတယ်။နှိုးပြီးမှအရှင်ဘုရားအကျွန်ုပ်တို့ဒီပျက်စီးခြင်းတို့ရောက်ဒီကိုလစ်လျူသောစိတ်ရှိတော်မူတော်ဟုရှောက်ကြတော်။အဲ့ဒါကျွန်တော်တို့အချို့လူတွေရဲ့ဆူတောင်းတန်ဖြစ်တယ်။ဆူတောင်းတန်က revelation is down တက်ဖို့လိုတယ်။ Amen. လုံးနေတာတွေဆူတောင်းတာမဟုတ် revelation နဲ့ဆူတောင်းရမယ်။ဗျာဒိတ်နဲ့ဆူတောင်းရမယ်။ဖွင့်ပြချက်နဲ့ဆူတောင်းရမယ်။တမန်တော်တွေကယေရှုကြီးဆူလာတောင်းတယ်ကိုတော်တဲ့ကျွန်တော်တို့ဒီလောက်ငတ်ပြတ်နေပြီ။ကျွန်တော်တို့မုန်တိုင်းထဲမှာလဲတည်တော့မယ်။ကျွန်တော်တို့ဒုက္ခရောက်တော့မယ်။ကိုတော်လစ်လျူသောစိတ်ရှိတာလား။ကိုတော်အိတ်နေတာလား။ဗျာသခင်ရဲ့မျက်မှောက်တော်ကလှေထဲမှာအတူတူရှိတယ်။ဒါမှမဟုတ်တို့ကမျက်မှောက်တော်မစိတ်ချဘူးတို့ကမြေဓာတ်တွေနဲ့ပဲဖြည့်ရှင်းနေငါတို့ပြက်တာတွေကဒီလောက်လာနေတယ်ငါတို့ကိုတော့အိတ်နေတော့မယ်ငါတို့အဖြေအခုထိမပေးသေးဘူးဟာလေလုယာဒီနေ့မှာသင်ဟာယောဂခံစားရတယ်ယေရှုအိတ်နေလားလို့ဆုတောင်းဖို့မဟုတ်ပါဘူးငါအဲ့ဒီမျက်မှောက်တော်တွေမှာဒီယောဂငါ့ကိုမတတ်နိုင်ဘူးငါကျမ်းပါပြီဤလောက၌ကျွန်တော်ဒီကိုတော်နီးတူဖြစ်တယ်ငါဒီအလယ်မှာရှင်သန်နိုင်တယ်ဒီမုန်တိုင်းကငါ့ကိုမတက်နိုင်ဒီ wave တွေကငါ့ကိုမတက်နိုင်ကိုရိုနာဗိုင်းရပ်ရဲ့တက် wave ကငါ့ကိုမတက်နိုင်ဟို four wave ကမတက်နိုင်ဘာ wave ပဲလာလား wave ဘယ်လောက်ပဲတက်လာတက်လာဘယ် wave ကမှငါ့ကိုမတက်နိုင် hallelujah hallelujah ရှေခါဘာလာဘာယာဟီဂါရဘာစာချာရဘာယာအဲ့ဒါနဲ့လစ်လူတော့စိတ်ရှိလားဒီနေ့မှအဲ့ဒီ suit down ချက်ကိုယေရှုကြိုက်တယ်ထက်မကြိုက်ဘူးယေရှုကခဏနေတော့ယေရှုကစိတ်ဆိုးတယ်အငယ်40မှာကိုယ်ကလေတင်းတော့ဒီအဘယ်မြအဘယ်ကြောင့်ဤမြလောက်ကြောက်ကြတဲ့နည်းအာကြည့်ရုံတော့ဆူတောင်းချက်ကိုကြည်ပြီးယေရှုအားမကြအားမရတချို့လူတွေရဲ့ဘဝယေရှုအားမရတဲ့ဆူတောင်းချက်တွေကနေပြီးတော့ယေရှုအားရတဲ့ဆူတောင်းချက်ကိုပြောင်းလဲလာခဲ့ပါအာမင်နောက်တကန်တဲ့ဘက်ကိုကူးရဟိုဘက်ကမ်းမှာဒီလိုဆူတောင်းနေမှာဒီဘက်ကမ်းရောက်တော့မတောင်းနဲ့တော့ဒီဘက် movement တွေမှာအဲ့လိုဆူတောင်းလာမရှိတော့ခေါလုံးပါခေါလုံးပါကောကျောင်းပါရရအောင်လေကောအစာရလာမသိသူစားချင်တာစားတော့သူမေ့ဘာလို့ပါရရအောင်လဲဆရာကြီးတက်ရှင်နေတော့မဝါစလို့ဖြစ်လာတယ်ဆရာကြီးကိုဗစ်လာမသိကျောင်းကဒီနေ့ပဲတည်းမှာပဲကြောက်စိတ်တည်းနဲ့ကျွန်တော်တို့ကတော့မေ့ပြီလားကိုတော့ကျွန်တော်ဘာအပြစ်ရှိလို့လဲဘာရီပြောက်သွားလဲဆိုတော့ယေရှုခရစ်တော်ပြောတယ်ယုံကြည်ခြင်းစိတ်နဲ့ကင်းလို့ကင်းသည်နီဟုမေးတော်မူလေတဲ့အဘဲကြောင့်ယုံကြည်ခြင်းစိတ်နဲ့ကင်းသည်နီတဲ့အဘဲကြောင့်ယုံကြည်ခြင်းစိတ်နဲ့ကင်းသည်နီဆက်ဒီ wave တွေမှာကျွန်တော်တို့ဘာနဲ့ယဉ်ဆိုင်မလဲယုံကြည်ခြင်းစိတ်နဲ့ယဉ်ဆိုင်ရမယ်ဘုရားကြည့်ပြီးတော့ဒီတယောက်လိမ္မာသားပဲသူတော့ငါ့ကိုဆူတောင်းသားပဲကိုရောလားကျွန်တော်မမေးနဲ့တော့ဆိုတော့ဘုရားသခင်အဲ့စိတ်ကိုသဘောကြဘူးဘုရားသခင်သဘောကြယုံကြည်ခြင်းစိတ်နဲ့အဘဲကြောင့်ကင်းတယ်လေတဲ့အဲ့မယုံကြည်တဲ့တန်တရားစိတ်တွေနဲ့ကြောက်ရွံ့စိတ်တွေနဲ့ဆူတောင်းတာဖြစ်ဘုရားသခင်ရဲ့အလိုတော်မဟုတ်ဘူး။ဒ
ဖျားသခင်ရဲ့အလိုတော်နဲ့အညီဆူတောင်းခြင်းမဟုတ်ဘူးဖျားသခင်ရဲ့အလိုတော်နဲ့ညီဆူတောင်းခြင်းကယုံကြည်ခြင်းစိတ်နဲ့ကျွန်တော်တို့ဘုရားကိုရှင်တန်ခြင်းဖြစ်တယ်ဖရိယာဟာကျွန်တော်တို့ရဲ့စကလုံးနေမဟုတ်ဘူးဖရိယာဟာကျွန်တော်တို့ရဲ့ faith နဲ့ရှင်တန်ခြင်းဖြစ်တယ်လောက်လေးချီပြီးဒူးထောက်ပြီးတော့သနာကမဆူတောင်းမှာအဲ့ဒါဆူတောင်းချက်ပေါ့ပါတဲ့ဖရိယာဟာတင်းရဲ့ action တွေကိုရောက်လာဖို့လိုတယ်ကျွန်တော်ဆူတောင်းတယ်ဘုရားရှင်ကောင်းချီးပေးပြီကျွန်တော်ဘာလို့ ਆ မှာ next step ကပါလဲဘုရားရှင်ကောင်းချီးပေးပြီဆက်ဆူတောင်းမှာပေါ့အဲ့ next step ကဘုရားရှင်ကောင်းကိုကောင်းချီးပေးနေတယ်ငါကောင်းချီးတဲ့မှာရှိတော်သူဖြစ်တယ်ဒါကြောင့်ငါမျိုးစေ့ကျဲငါမြများကျဲတယ်ဟုတ်ငါဆင်းရဲတဲ့သူတွေကိုဝေမျက်ကန်တယ်ဟုတ်ငါဘုရားသခင်ရဲ့နိုင်ငံတော်မှာငါပါဝင်တယ်ဘုရားနိုင်ငံတော်တော့ဆိုငါအကောင်းဆုံးလုပ်တယ်အဲ့ဒါပါလေဆူတောင်းချက်ထဲမှာကျွန်တော်တို့မလုပ်လိုက်ခြင်းလို့ဆိုတော့ဆူတောင်းခြင်းဟာ faith လို့ရယုံကြည်ခြင်းအဲ့ဒီယုံကြည်ခြင်းကလည်းတစ်ခုပဲဆိုအသေးဖြစ်တယ်ဘာလို့လဲဆိုတော့ action လို့လေအကျင့်နဲ့ကင်းသောယုံကြည်ခြင်းဒီအသေးဖြစ်တယ်ရှင်ရာကုတ်ခန်းကြီးနှစ်အငယ်ဆက်ခွန်ပါအကျင့်နဲ့ကင်းသောယုံကြည်ခြင်းကအသေးဖြစ်တဲ့အတွက်အဲ့ဒီဆူတောင်းချက်က activate ဖြစ်လာလို့ဘာလို့ရမလဲ action လို့လေသင်ရဲ့ prayer တွေကို activate လုပ်ဖို့လည်းသင် action လို့အပ်တယ်ဆူတောင်းခြင်းတွေကိုကျွန်တော်တို့ရဲ့ဆူတောင်းချက်တွေကလုံးဝအလုပ်လုပ်လာလို့ကျွန်တော်တို့ရဲ့ယုံကြည်ခြင်း action နဲ့ပူးပေါင်းရမှာအဲ့ဒီaction နဲ့မှာကျွန်တော်ကရှင်သန်ဟဲ့ယေရှုကစိုးရိမ်နေတဲ့ခါမှာစိတ်ဆိုးတယ်ယေရှုကကြောက်နေတဲ့ခါမှာစိတ်ဆိုးတယ်အဲ့ဆူတောင်းချက်ကိုယေရှုသဘောမကျဘူး hallelujah ယေရှုအဲ့ဒီ prayer request ကိုယေရှုသဘောမကျဘူးကြည်လိုက်လို့ရှိရင်ဖျားတကင်ရဲ့နိုင်ငံသားလည်းမတူဘူးဘာတီမဲလို့ယေရှုကအဲ့ဒါနဲ့ဘာကြောင့်မင်းတို့ယုံကြည်တဲ့စိတ်နဲ့ကင်းတာယုံကြည်ခြင်းစိတ်ဘယ်ကြောင့်ကင်းသနည်းယေရှုခရစ်တော်စိတ်ဆိုးတယ်နဲ့အခန်းငယ်ဘလောက်ကိုကျွန်တော်ဆက်ကြည့်မယ်ဆိုလို့ရှိရင်အခန်းငယ်39ကိုကြည့်ရအောင်အခန်းငယ်39ကိုတော်သည်ထ၍တိတ်ဆိတ်ငြိမ်ဝတ်စွာနေဟုလေနှင့်ပင်လေကိုဆုံးမတော်မူသည်ဖြစ်လေသည်ငြိမ်၍အလွန်တာယာလေ၏တာယာသွားတာရင်ငြိမ်လို့မဟုတ်လေငြိမ်သွားလို့ဖြစ်တယ်တာယာသွားတာငြိမ်ရတဲ့နေပေကငြိမ်သွားလို့မဟုတ်မငြိမ်ရတဲ့နေပေကငြိမ်သွားလို့သင်မလားမြင်ရတဲ့နေပယ်ကိုငြိမ်တာတက်မမြင်ရတဲ့နေပယ်ကိုငြိမ်အောင်အခွင့်အာဏာနဲ့ဆူတောင်းတက်ဖို့လိုတယ်မမြင်ရတဲ့နေပယ်မှာရှိတဲ့နတ်ဆိုးဝိညာဉ်ဆိုးတွေကိုကျွန်တော်တို့ကအမိန့်ပေးတက်ဖို့လိုတယ်မမြင်ရတဲ့ spirit တွေကိုကျွန်တော်တို့အခွင့်အာဏာနဲ့ဘယ်လိုစကားပြောရမလဲသိဖို့လိုတယ် spiritual power ကပိုအရေးကြီးတယ်ဝိညာဉ်တကောကပိုအရေးကြီးတယ်ဝိညာဉ်ရေးရတဲ့တကောဆွမ်းတွေကပိုအရေးကြီးတယ် hallelujah hallelujah spiritual must fall up here you know ဝင်ပေါက်တွေလာပါပဲယောဂါတွေရောက်လာပါပဲဝိညာဉ်ရေးမှာ strong ဖြစ်တဲ့အခါမှာယောဂါတွေနဲ့ကြောက်စိတ်တွေနဲ့ဟိုလမ်းဖြန့်ပြီးတော့နေနေရမှာပဲဒါကြောင့်ကျွန်တော်ကနှုတ်ကပတ်တော်ကိုပဲအပြည့်အဝနေရပေးရအာမင် hallelujah hallelujah shakababala ikabala baya honda bakasaya ရပါယေရှုခရစ်တော်ကစာပြီးတော့သူပါ့စကားပြောဆိုမမြင်ရတဲ့လေကိုသူအရင်စကားပြောတယ်ပြီးမှသူရေကိုစကားပြောတယ်ကျွန်တော်ဒီနှစ်ခုကျွန်တော်ဒီနေ့မှာရှင်းပြချင်တယ်ဒီနေ့မှာကျွန်တော်တို့ရဲ့ဘဝမှာစကားပြောလို့ရတဲ့နေရာနှစ်နေရာရှိတယ်စကားပြောလို့ရတဲ့နေရာနှစ်နေရာလေဆိုတာမမြင်ရတဲ့နေပယ်ကမျက်စိနဲ့မမြင်ရတဲ့နေပယ်ကဝိညာဉ်ဆိုနှဆိုးတွေကိုပုံဆောင်တယ်နောက်တစ်ခုကတော့လေဆိုတာလေဒီမှာတော့မုံတိုင်းကလေပြင်းမုံတိုင်းကတော့ तू ကဒုက္ခပေးဖို့လာတာပေါ့ဒါပေမဲ့ပင်ဒီကုတ်တွေမှာလာတဲ့လေကြတော့ तू ကနမိတ်လက္ခဏာနဲ့노ထမှုဖြစ်ဖို့လာတာ wave ကပင်ဒီကုတ်တွေမှာတမန်တော်ဝိတုခန်းကြီးနှစ်ပင်ဒီကုတ်တွေမှာလေပြင်းမုံတိုင်း wave ကတော့ဘာအတွက်လာလဲဆိုတော့ तू ကတမန်တော်ဒီပေါ်မှာတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝစေဖို့အဒီလေဒီတစ်ဖက်မှာမောင်မိုက်လောကနတ်ဆိုးလောကမမြင်ရတဲ့နေပေပုံမှာဆိုပုံဆောင်တယ်လို့မမြင်ရတဲ့နေပေကအလင်းလောကကိုလည်းပုံဆောင်တယ်။ဒါကျွန်တော်ကတန်ရှင်းသောဝိညာဉ်တော်ရဲ့တကူတော်ကိုကျွန်တော်ကစေလွတ်လို့ရတယ်။နတ်ဆိုးတွေကိုလည်းမမြင်ရတဲ့နေပေမှာရှိတဲ့နတ်ဆိုးတွေကိုလည်းဆုံးမလို့ရတယ်လို့မမြင်ရတဲ့နေပေမှာရှိတဲ့ဖရာသခင်ရဲ့ဝိညာဉ်တော်ကိုလည်းကျွန်တော်စကားပြောလို့ရတယ်စေလွတ်လို့ရတယ်။ဝိညာဉ်တော်ရဲ့ power ဖြစ်တဲ့တကူဖြစ်တဲ့ anointing ကိုကျွန်တော်ဘာလို့ရလဲဆိုမကြမ်းမာတဲ့နေရာတွေမှာကျွန်တော်စေလို့ရတယ်။ supernatural ပုံမှာရှောက်လန်းမယ်ဆိုရင်ကျွန်တော်ဒီအရကိုကျွန်တော်သိရမယ်။ဒီနေ့ကျွန်တော်သင်မဲ့ supernatural အပေါ်မှာရှောက်လန်းခြင်းတဘာဝလုံးနေပေတဲ့၌အသက်ရှင်နေထိုင်ခြင်းနဲ့မှာကျွန်တော်ဒီနေ့ကတော့
ကျွန်တော်တို့ရဲ့စကားကျွန်တော်တို့ရဲ့အတန်ကျွန်တော်တို့ရဲ့စကလုံးဆရာတော်ကတော့ဒီလိုသုံးတယ် sound wave ကျွန်တော်တို့ရဲ့အတန်လှိုင်းကိုကျွန်တော်နားလေရတယ်အတန်နဲ့ပတ်သက်တဲ့စကားအရာတွေကျွန်တော်တို့ရဲ့ဗဇက်ကထွက်လာမယ့်အတန်ဟာဘလောက်တကိုးပါတယ်အရင်အရေးကြီးတယ်ဒီဟာယေရှုဖျားသခင်ကကဘာကြီးကိုဖန်ဆင်းတဲ့အခါမှာအတန်နဲ့ဖန်ဆင်းခဲ့တယ်အလင်းဖြစ်စေဆိုပြီးဖျားသခင်ကအတန်လွတ်လိုက်တယ်အဲ့ဒီ sound wave ကအတန်လှိုင်းကဘာဖြစ်လာလဲဆိုတော့အရာဝတ္ထုတွေဖြစ်လာစေတယ်အရာဝတ္ထုတွေဖြစ်သွားစေတယ်ဒီနေ့မှာစကားပြောခြင်းနဲ့ပတ်သက်ပြီးတော့ရှင်းပြတယ်ယေရှုခရစ်တော်ကဒီနေရာမှာစကားပြောတဲ့အခါမမြင်ရတဲ့နေပယ်ကလေကိုလည်းစကားပြောသလိုမြင်ရတဲ့နေပေကရေကိုလည်းယေရှုကစကားပြောတယ်ရေကိုလည်းယေရှုကငြိမ်ဝတ်စွာနေဆိုပြီးစကားပြောလိုက်တာအဲ့ဒီလှိုင်းတဘိုးကြီးကငြိမ်သွားတယ်လေနဲ့ပင်လယ်ကိုယေရှုဆုံးမတယ်ယေရှုကစကားပြောတယ်အဲ့ဒီမှာအခုမမြင်ရတဲ့နေပေကိုလည်းစကားပြောလို့ရတယ်မြင်ရတဲ့နေပေဖန်ဆင်းခြင်းတွေကိုလည်းစကားပြောလို့ရတယ်နတ်ဆိုးတွေကိုကျွန်တော်တို့နှင်ထုတ်တဲ့အခါယေရှုကဒီလိုပြောတယ်။ငါဤနာမကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်ကြလော့။ငါဤနာမကိုအမိပြု၍ငါဤနာမကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်ကြ။ကြည်ဝိညာဉ်ဆိုးတွေကိုကျွန်တော်နှင်ထုတ်တဲ့အခါယေရှုခရစ်တော်နာမသုံးတယ်။ဒါလို့ယေရှုကမြင်ရတဲ့ဖန်ဆင်းခြင်းတွေကိုယေရှုကစကားပြောတဲ့အခါမှာသူ့နာမသုံးစရာမလိုတော့။သုံးရင်လည်းရတယ်။ယေရှုဤနာမလိုက်ဆိုတာဒါကျွန်တော်တို့ရဲ့ဆူတောင်းခြင်းဖြစ်တဲ့အတွက်ကျွန်တော်သုံးကြတယ်။ဒါပေမဲ့ကျွန်တော်တို့ယေရှုကဖုံးတောင်းကိုနေရာမှာရွှေ့တော့ပင်လယ်လိုက်ကြလို့ဆိုရင်ထိုသူဆိုတဲ့အတိုင်းဖြစ်လိမ့်မယ်။ဘာပြောရလဲ။ငါ့နာမလို့ယေရှုကမပြောတော့။ငါ့နာမကိုအမိပြုပြီးနတ်ဆိုးတော့နင်ထုတ်လို့ရတယ်။ဒါဆိုနတ်ဆိုးဝိညာဉ်ဆိုးတွေကိုတော့ယေရှုကသူ့နာမည်နဲ့နင်ထုတ်ခိုင်းတယ်။ဒါပေမဲ့အရာဝိတ္ထုတွေကျွန်တော်တို့ supernatural living မှာကျွန်တော်တို့ဘာသဘာဝကိုနားလည်ရမလဲဆိုတော့အရာဝတ္ထုတွေကကျွန်တော်တို့ပြောရင်ပြောတဲ့စကားကိုတို့နားထောင်ဖို့အတွက်တို့မှာနားရှိတယ်ဆိုတာသဘောပေါက်ပါတယ်။ဒါကြောင့်ယေရှုကရှင်မာကု7မှာတင်မောသဖန်ပင်ကိုယေရှုစကားပြောခဲ့တယ်။တင်မောသဖန်ပင်ကိုယေရှုစကားပြောရတဲ့တင်မောသဖန်ပင်ကယေရှုစကားကိုနားထောင်ရတယ်။အေလိရှေယဓမ္မရာဆိုတဲ့စတုဒ္ဒဆောင်အခန်းကြီး9မှာရှမာရိမြို့တကားဝမှာကုန်စည်နှုန်းဘလောက်နဲ့ရောင်းမလဲဆိုတဲ့ပတ်စံတန်ဖိုးတော်မှာသူကစကားပြောပြီးတတ်မှတ်သွားတာ။ဒါဆို supernatural living မှာကျွန်တော်တို့စကားပြောတတ်ဖို့အရင်ရေးကြည့်တယ်။တဘာဝတော့တင်ရှောက်လန်းခြင်းနဲ့ဆိုရင်တင်စကားပြောခြင်းနဲ့ပတ်သက်ပြီးနားရဖို့အရင်ရေးကြည့်တယ်။ဒါဆိုကျွန်တော်တို့ရဲ့ပြောတဲ့အတန်လိုင်းတွေဟာဖန်ဆင်းခြင်းလုပ်လို့ရတယ်။အဲ့တော့ဖန်ဆင်းခြင်းမှာနှစ်မျိုးရှိတယ်။ဖရာသခင်ကဖန်ဆင်းရှင်ဖြစ်တယ်။နောက်တစ်ခုကတော့ဖန်ကဘာပေါ်မှာကျွန်တော်တို့အခုလက်ရှိဖန်ဆင်းသမျှတော့အရာတွေဒီအစ်စ်ရောက်လာတာမဟုတ်ဘူးရှိပြီးသားအရာတွေကပြန်ပြောင်းသွားတာအာမင်ရှိပြီးသားအရာတွေကပြောင်းသွားတာဥပမာမောရှေကလှံကိုမွေဖြစ်အောင်လုပ်တဲ့အခါမှာအဲ့ဒီမွေကအစ်စ်ဖန်ဆင်းလိုက်တာမဟုတ်မွေအစ်စ်ကြီးရောက်လာမဟုတ်အတိတ်ပြန်ပါလဲဆိုတော့အရာဝိတ္ထုတစ်ခုကနေနောက်အရာတခုပြောင်းသွားဖန်ဆင်းခြင်းတခုကနေနောက်ဖန်ဆင်းခြင်းတခုပုံစံပြောင်းသွားတာအဲ့တော့မောရှေကဖန်ဆင်းရှင်မဟုတ်တဲ့အတွက်သူမဖန်ဆင်းဘူးဒါပေမဲ့သူဘာလုပ်ရလဲဆိုတော့ရှိထားပြီးသားအရာကိုနောက်တစ်မျိုးပြောင်းအောင်သူလုပ်လိုက်လို့ရတယ်အဲ့ဒါဘာလဲဆိုတော့လှံကမွေဖြစ်သွားတယ်အဲ့ဒီမွေကလှံပြန်ဖြစ်သွားတယ်အဲ့ဒီပြန်ဘာလဲဆိုတော့ကဘာပေါ်မှာရှိတဲ့အရာတွေကိုသင်ပြောင်းပြစ်လို့ရတယ်သင်ပေါ်ရဲမှာဘုရားသခင်ကအစာအိမ်ကြီးကြောက်ကြက်တွေဘုရားသခင်ကအစ်စ်လာထည့်ပေးတယ်ဆိုတဲ့အခါမှာကျွန်တော်တို့ရဲ့နေ့ရက်မှာဘုရားသခင်ကအစ်စ်လည်းဖန်ဆင်းလိုက်လို့ဘုရားသခင်ကပြန်ပြောင်းလိုက်လို့ရတယ်။ပုံနေတဲ့ပျက်စီးနေတဲ့ကြောက်ကက်ကကြောက်ကက်အစ်စ်ဖြစ်ပြောင်းသွားလို့ရတယ်။လှန်ကအောင်ဝင်ဖြစ်အောင်ပြောင်းလို့ရတယ်။ကြောက်ကနေမုတ်ဖြစ်အောင်တော့အမိန့်ပေးလို့ရတယ်။ယေရှုပြောတယ်စာတန်မင်းကြောက်ကိုမုတ်ဖြစ်အောင်အမိန့်ပေးတယ်။အဲ့တော့ယေရှုရဲ့အမိန့်မှာဘာရှိလဲဆိုတော့ကြောက်ကမုတ်ပြန်ပြောင်းသွားလို့ရတဲ့ဖန်ဆင်းခံအရာတွေကအမျိုးအစားတစ်မျိုးကနေနောက်တစ်မျိုးပြောင်းသွားလို့ရတယ်။ဘာလို့ chest တွေကပုံနာလဲလို့လို့အသင်းတော်ကအသင်းတော်ကအမျိုးအစားတစ်မျိုးကနေနောက်အမျိုးအစားပြောင်းတော့နားမလည်ဘူး။ကြောက်ဆရာတပါဒီမလေးရှားနိုင်ငံမှာရှိတဲ့အသင်းဦးဆရာတပါဘာပြောလဲဆိုတော့အသင်းတော်ဆိုတာတဲ့ hospital လား restaurant လားတဲ့ဒါမှမဟုတ် factory လားတဲ့
အားနဲ့အမှုတော်ဆောင်တွေကလည်းဖြည့်တယ်အသင်းတော်ဆိုတာတဲ့တချို့က restaurant နဲ့ဘာလို့လဲဆိုဝိညာဉ်အစာစားတဲ့နေရာတဲ့အားတချို့ကလည်းအသင်းတော်ဆိုတာတဲ့ hospital တဲ့ကုသပေးတဲ့နေရာတဲ့လူတွေကိုလွတ်မြောက်ခြင်းပေးတယ်ကျန်းမာခြင်းပေးတယ်အားနဲ့ဆရာပြန်ပြည့်တယ်မဟုတ်ဘူးတဲ့အသင်းတော်ဆိုတာ factory ဖြစ်တယ်အာမင်ဘာလဲဆိုလို့ရှိရင်အသင်းတော်ဆိုတာပြိုကျပြီးပျက်စီးနေတဲ့လူကလူအဟောင်းကလူအစ်စ်ပြောင်းသွားစိတ်တကြနေတဲ့သူကငါကဘာမှအောင်မြင်ရမယ်ဆိုတဲ့သူဖြစ်ပြောင်းသွားမှာ factory ဆိုတာဘာလဲ raw material တွေကနေပြီးတော့အရန်ကောင်းတဲ့ product တွေထွက်လာတယ် raw material တွေဘာတွေလဲဖန်ဆင်းခံအရာတွေပဲဒီဖန်ဆင်းခံအရာတွေကအမျိုးအစားနောက်တစ်မျိုးပြောင်းသွားတယ်ဒါကြောင့်အသင်းတော်ဆိုတာဘာလဲသင်ဘဝဒီနေရာမှာသင်ပါဝင်ခြင်းဟာသင်ဘဝကလာတော့ကလုံးဝ raw material ကြီးအကျန်းထည်ကြီးအဲ့အကျန်းထည်ကြီးကအချောပြောင်းသွားတယ်အဲ့အကျန်းထည်ကြီးကကဘာတစ်ခုလုံးတုံးလို့ရမယ်သူဖြစ်ပြောင်းလာမယ်ဟာလေလုယာအရန်အတုံးဝင်တဲ့သူဖြစ်ပြောင်းလာမယ်လူတွေအတွက်ကောင်းကြီးဖြစ်တဲ့သူဖြစ်ပြောင်းသွားမယ်တဲ့ဟာဟာလေလုယာလူတွေအတွက်ကောင်းကြီးနဲ့နမိတ်လက္ခဏာမျော်လင့်စရာလူသားဖြစ်ပြောင်းသွားမယ်ဘုရားအသင်းကိုဒီနေ့မှာအသင်းတော်ဆိုတာတင်ရလေဒီအသင်းတော်ငါလာတဲ့ခါမှာငါဘွားတဲ့ဝိညာဉ်အစာစားမယ်ဆိုပြီးတော့အဲ့ပုံစံနဲ့မလာတဲ့ဝိညာဉ်အစာစားမယ် restaurant မဟုတ်ဘူးhospital မှာငါကျမ်းပါမယ်ကျမ်းပါပြီးနောက်နေ့ပြန်ပြက်စီပြန်ပြက်စီပြန်လာကုပြန်လာကုပြီးအိမ်ပြန်ပြန်ပြီးနောက်နေ့ပြန်လာပြအသင်းတော်ဆိုတာ hospital မဟုတ်ဘူးအသင်းတော်ဆိုတာ factory ကျွန်တော်တို့ဘဝကိုဘာလို့ပြလိုက်မှာလဲဆိုတော့ပုံစံပြောင်းပြလိုက်မှာတင်အရန်ကောင်းတဲ့ product ဖြစ်သွားမှာအရန်ကောင်းတဲ့တကယ်လူတွေအတွက်အားကျစရာတန်ဖိုးရှိတဲ့သူတွေပြောင်းသွားမှာဒါကျွန်တော်ကအသင်းတော်ထဲမှာနေတဲ့ကာလကျွန်တော်ဘဝကြီးကစုပ်ပြတ်တက်နေတာကနေဘာအရင်ချင်းမှမရှိတဲ့ဘဝကနေလူတွေအတွက်ကောင်းကြီးဖြစ်တဲ့သူဖြစ်ပြောင်းသွားတာအသင်းတော်ကြောင့်အဲ့အချို့ကအသင်းတော်ဆိုတာ restaurant လို့တာ restaurant ဆိုတာပါလေဒီနေ့ဒါစားရတာ eat ရောနောက်တစ်ဆိုင်သွားစားတာဒီနေ့ eat ရောလည်းနောက်တစ်ဆိုင်အချို့ကဈေးဆိုင်ထင်ပြီးတော့နေရာတိုင်းကိုဖျားเจ้าနေဆရာကြီးပါဟိုနေရာတိုင်းမှာပတ်စားပြီးတော့မကြည့်ွားလာမတိုးတက်လာဝိညာဉ်ရမှာအစုံစားတယ်ဒီရနည်းနည်း eat လာပြီးကောနောက်တစ်မျိုးပြောင်းစားကြဟိုကလည်း eat လာပြီးကောပြောင်းစားဘောကအဲ့နဲ့မတိုးတက်တော့အစုံစားတဲ့သူကမတိုးတက်ဘူးရရှင်ကကျွန်တော်တို့ကို church ဆိုတာက factory ပဲကျွန်တော်တို့လာရင်ကျွန်တော်တို့တော့တပြိုးပြောင်းသွားနောက်တိုးတက်သွားဒီရဲ့ဒီ factory ရဲ့ပုံသွင်းခြင်းထဲမှာငါပုံသွင်းခံမယ်ငါအဲ့ဒီကနေငါတိုးတက်လာမှာငါအဲ့နေရာကနေကြီးထွားသွားမယ်ငါအဲ့နေရာကနေငါလူတွေအတွက်ကောင်းကြီးဖြစ်တဲ့သူဖြစ်ထွက်လာမယ်အာမင်အာမင် hallelujah hallelujah ဘုရားရှင်အသင်းကိုပုံသွင်းနေတယ်ဘုရားရှင်အသင်းကိုပုံသွင်းနေတယ် amen amen ဒါကြောင့်ကျွန်တော်တို့ကဘာအခုဘာနားလည်ရတော့မလဲဆိုရင်မောရှိကလှံကိုငွေဖြစ်အောင်ပြောင်းတဲ့အခါမှာအစ်စ်ဖန်ဆင်းလိုက်တာမဟုတ်ရှိပြီးသားအရာနောက်တစ်မျိုးပြောင်းသွားတာအဲ့တော့သူ့ရဲ့ raw material တွေကရှိပြီးသားပဲဒါပေမဲ့အဲ့ဒီအရာတွေကတင့်ဘိုးဘွားတွေမှာမရောက်လာသေးတာတွေရှိမယ်ဒါပေမဲ့တင့်ဘိုးဘေးလက်ထက်မှာရခဲ့တယ်တင့်လက်ထက်မှာမပိုင်ဆိုင်တော့စာရန်မာနဲ့ကြောင့်တင်ဆုံးရှုံးသွားတယ်ကြောင့်ဘိုးဘေးလက်ထက်မှာရှိခဲ့တဲ့ကောင်းကြီးတွေအာဗြဟံဖြစ်မယ်တင့်ဘိုးဘေးကဒါကြလေကြအနီးနားနော်ဒီအနီးနားဘိုးဘေးတွေကအရင်ကောင်းကြီးမရှိတဲ့ခါမှာတင်ရနည်းနည်းခြေနဲ့ခြေမှာခြေနဲ့အဲ့တော့အာဗြဟံလောက်ဒီလမ်းတွက်အဲ့တော့အာဗြဟံလက်ထက်မှာအရင်ကောင်းကြီးရှိတယ်တင်ရအာဗြဟံပရင်းညင်ထဲမှာရှိပြီအဲ့တော့ဘာလို့လို့ရလဲဘုရားသခင်ဟာအဲ့ဒီကောင်းကြီးတွေကိုဘုရားသခင်ဟာတင်ဥစ္စာအဖြစ်နဲ့သူဘာလို့လဲဆိုပြောင်းပလိုက်တာကြောင့်ဖန်ဆင်းခံအရာတွေအားလုံးဟာပြောင်းပြစ်လို့ရတယ်တဏှာနေတဏှာရွှေ့လာလို့ရတယ်တဏှာနေတစ်ခုကနေတစ်မျိုးအစားအမျိုးအစားနောက်တစ်မျိုးပြောင်းသွားလို့ရတယ်အရာအားလုံးပြောင်းသွားလို့ရတယ်ဘုရားဒီနေရာမှာဒီနယ်ပယ်ထဲမှာတင်းကိုနားလဲစေချင်တယ်။အဲကြောင့်ကြောက်ကမုတ်ဖြစ်နေပြောင်းသွားလို့ရတယ်။ဒါမဲ့တင်းပါနားလဲရမစောဘလို့စကားပြောရမလဲ။ငါဓာရီကိုအမိန့်ပေးရမယ်။ငါဓာရီကိုစကားပြောရမယ်။ဒါကြောင့်တင်းဟာလေဘဝမှာအနှုတ်လက္ခဏာနဲ့ negative တွေပြောလို့မရအောင်။ဒါဆိုတင်းခန္ဓာကိုယ်ကအဲ့ဒါကိုနားထောင်နေတယ်။ကျွန်တော်တို့အခုခေါင်းမမူရဘူးလို့ပြောလာပြီးနောက်ပိုင်းမှာခေါင်းတွေမမူကြတော့ဘာလို့လဲကျွန်တော်ခန္ဓာကိုယ်တွေကနားထောင်နေတယ်။ဒီနေ့နည်းနည်းမူးလာတယ်လို့ပဲဆိုအနေတိုင်းမူးအောင်ဒီနေ့ပဲမဟုတ်နေ့တိုင်းမူးလာဟာတော့မမူးတော့ဘူးကွာဆိုတော့သူအထက်ထက်ရဖွဲ့တယ်မကြားမမူးတော့ဘူးလို့ဆိုသူတို့ကဟိုမူးလို့မရတော့အာမင်အထက်ထက်မှာရှိအာယုံကြောတွေကျွန်တော်တို့ရဲ့အသွေးသားတွေအကုန်လုံးကျွန်တော်တို့ရဲ့အတန်နားထောင်နေတယ်ဂျပန်မှာရှိတဲ့ဒီကျွန်တော်နာမည်တော့မသိပါဘူးမာဆာရုအီမိုတိုလာပါလဲမသိဘူးဒီရှာဖွေသူတယောက်ကဘာပြောလဲဆိုရင်သူကရေကားတဲ့ကျွန်တော်တို့စကားတွေကိုသူနားထောင်နေတယ်ကျွန်တ
ကျွန်တော်တို့ကသူ့ကိုတဲ့ပျော်ပြီးတော့ဝမ်းရောက်တဲ့စိတ်နဲ့ I love you လို့ပြောလိုက်အဲ့ရေကပြုံးလာတယ်ရေရဲ့ပုံစံတွေကလှသွားအဲ့ဒီရေတွေကရေတောင်လားထောင်တယ်နော် I hate you လို့ပြောလိုက်တာနဲ့ရေရဲ့ပုံစံကပုံစံပြောင်းသွားတယ်အဲ့ဒါကိုသူတို့ဒီတိတ်ပံနီးနဲ့ research လုပ်လိုက်တဲ့အခါမှာရေတွေရဲ့ action တွေကပြောင်းသွားတယ်ကြည့်အောင်ရေထဲမှာရှိတဲ့အရာဝတ်အရာတွေ molecule တွေအကုန်လုံးဟာကျွန်တော်တို့ရဲ့စကားကိုနားထောင်နေတယ်အဲ့တော့ဖန်ဆင်းခံအရာအလုံးပါနော်ဒီပါလေအကုန်လုံးဒီ molecule တွေအကုန်လုံးရှိတယ်အဲ့ဒီအလုံးထဲမှာဘာရှာဖွေတွေ့ရှိတယ်ဆိုရင်အတန်ဆိုတဲ့အတန်လှိုင်းကအသေးဆုံးပဲအတန်လှိုင်းကအသေးဆုံးပဲအတန်လှိုင်းကြောင့်အရာဝိတ္ထုတိုင်းအရာဝိတ္ထုအလုံးမှာအတန်လှိုင်းနေရှိအတန်လှိုင်းနေကျွန်တော်အခုမြင်နေရတဲ့အရာဝိတ္ထုတွေအလုံးမှာအတန်လှိုင်းရှိသူတို့ရဲ့အထဲတဲ့တွေမှာအလုံးအပြားဖန်ဆင်းတာအဲ့ဖန်ဆင်းခံအရာအလုံးရဲ့အထဲထဲမှာအတန်လှိုင်းကအသေးဆုံး drop ဖြစ်တယ်အသေးဆုံးပဲ proton နဲ့ neutron နဲ့အလုံးထက်သေးတယ် electron တွေထက်အကုန်လုံးထက်သေးတယ်သူတို့အလုံးကိုခွဲချခွဲချမ်းစိတ်ချလိုက်ရင်တော့မှအထဲထဲမှာအတန်လှိုင်းကအသေးဆုံးသူအလုံးမှာဘာရှိလဲဆိုလို့ရှိရင်ဒီအတန်လှိုင်းရှိဒါကြောင့်ကျွန်တော်တို့အလုံးဒီဘာလဲတွေ့ရလိမ့်မယ်ယေရှုခရစ်တော်ကျမ်းစာထဲမှာတောအရှေ့မှာသွားဆုတောင်းအေလိယာဆူတောင်းတဲ့အခါမှာတောင်ပေါ်မှာသွားဆူတောင်းတယ်။မောရှေဆူတောင်းတဲ့အခါမှာတောင်ပေါ်မှာဆူတောင်းတယ်။ဘာလို့လူတွေကြားထဲမှာဆူမတောင်းတာလဲ။ဘာလို့တောင်ပေါ်မှာသွားဆူတောင်းတာလဲ။ဘာလို့အိမ်ထဲမှာဆူမတောင်းတာလဲ။တောင်းလို့ရရဲ့သားနဲ့ဘာလို့တောအရက်တွေဘာလို့တကယ်တဘာဝ natural တွေကြားထဲမှာသူတို့သွားလဲဆိုတော့အဲ့ဒီမှာကျမ်းစာတစ်ခုဒီလိုပြောတယ်။စာလံ140နဲ့3လောက်မှာဖြစ်မယ်။နော်ဘာပြောလဲဆိုလို့ရှိရင်ကျွန်တော်တို့ကြည့်ကြည့်ရအောင်နော်။စာလံ148အခန်းငယ်3မှာစာလံ148အငယ်3မှာဗာပြောလဲဆိုရင်နေလာတို့ထာဝရဘုရားကိုချီးမွမ်းကြတော့တယ်ထွန်းလင်းသောကြယ်အပေါင်းတို့ချီးမွမ်းကြတော့နေရဲ့လိုက်ကြယ်တွေကဘာလုပ်နေလဲသူတို့မှာဘုရားကိုချီးမွမ်းဖို့တော့အတန်ရှိအတန်ရှိတယ်အငယ်4မှာကောင်းကင်အထက်ထက်နဲ့ကောင်းကင်ပေါ်မှာရေများတို့ချီးမွမ်းကြတော့ရေမှာလည်းအတန်ရှိတို့ချင်းမလို့ရတယ်အငယ်9မှာဆိုအငယ်9မဖတ်တော့ဘူးအခန်းငယ်9ကိုဖတ်ရအောင်တောင်ကြီးတောင်ငယ်ရှိသမျှတောင်လေဟာလေလုယာပြီးတဲ့ခါမှာအတီးကိုတီးတော့အပင်အာရပင်ရှိသမျှတားရဲနဲ့တားရင်အပေါင်းတို့တွားတဲ့တော့တိရစ္ဆာန်တွေပြန်တတ်တော့အဆရှိတော့လောကီဘရင်ပြည်သူပြည်သားအပေါင်းတို့ဘာလို့ရမလဲဖျားသခင်ကိုချီးမွမ်းကြလို့ဖျားကိုချီးမွမ်းရမယ်ဒါကြောင့်လေသူကလေကျွန်တော်တို့ဒီလိုဖျားသခင်ရဲ့မျက်မှောက်တော်တွေတခြင်းတွေအခွေတွေကျွန်တော်တို့ဖွင့်တဲ့အချိန်မှာမျက်မှောက်တော်မခံစားရဘူးလားခံစားရတယ်အမေကျွန်တော်တို့ဘာလုပ်ရလဲ music တွေတူရိယာရင်လည်းကျွန်တော်တို့လှုပ်ယူပြီးတော့ကျွန်တော်မျက်မှောက်တော်ခံစားဖို့လုပ်ရတယ်ယေရှုနေ့ရက်မှာတခြင်းဖွင့်မဲ့သူလည်းမရှိဘူး YouTube လည်းမရှိဘူးအခွေလည်းမရှိဘူးဒါမဲ့တို့တောအရက်ကိုတို့ဘာလို့သွားလဲဆိုတော့အဲ့ဒီနေရာက music အခွေဖွင့်လာသလိုပဲ worship တခြင်းတွေ hill sound လို့ဘာလို့ဖွင့်လာသလိုပဲတကယ် natural hill soundသူကเนาะဟေးဆောင်တော့ဟေးဆောင်ပဲဒါပေမဲ့တကယ်တဘာဝဟေးဆောင်တကယ်တောင်တွေကနေလာတဲ့ချီးမွမ်းတယ်ဖြစ်တယ်တောင်တွေကချီးမွမ်းနေရအဲ့တော့တောင်ပေါ်မှာသွားဆူတောင်းတော့ချီးမွမ်းတဲ့နေရာလေသူတို့ရောက်သွားသူတို့မျက်မှောက်ပေါ်လေးရောက်သွားကျွန်တော်တို့လည်းဆူတောင်းတောင်တွေမှာသွားဆူတောင်းမှုတယ်တကယ်တဘာဝနေရာတွေပန်းကြံနေနေတာအရင်တိတာအဲ့လိုနေရာတွေရောက်သွားရင်ဖျားမျက်မှောက်ပေါ်ခံစားဘာလို့ဆိုဟိုဟာတွေကတကယ် raw material တွေဖြစ်တယ်တကယ်တဘာဝအကျန်းထည်ဖန်ဆင်းထားတဲ့အရာအဲ့ဒါတွေကဘုရားကိုချီးမွမ်းတယ်လူကနေပြန်လှုပ်ထားတဲ့ဟာတွေမဟုတ်ဘူးဒီဟာတွေကသူဘုရားကိုချီးမွမ်းရတဲ့အဲ့အလေမှာကျွန်တော်ပြောပြလဲဆိုရမောက်တော်ခံစားရတယ်ဟာလေလုယာဟာလေလုယာအတိတ်ပြရပါလေအရာဝိတ္ထုအလုံးမှာအတန်တိုင်းနေရှိတယ်အရာဝိတ္ထုတွေကစကားပြောလို့ရတယ်ရောက်တချို့လူတွေလေတချို့အိမ်ကိုရောက်သွားတယ်တချို့ဟာတွေအိမ်မက်တွေမက်ຢາກົກກະຈောက်ຕົງບໍ່ຄ້າອົ້ນໄລດາອ້າຍຈောက်ຕົງວ່າສະກາລັ້ນຢູ່ດາຢາກົກຢາກົກວ່າຊິ່ນຍາແບບໂມກ້ອງກິນຈောက်ອີມຽນໄລຢາຢາກົກວ່າຈောက်ຕົງບໍ່ອ້າຍຍາອ້າຍຫັ້ນສາອະຕັນຈາຕະຊານຍາອ້າຍຫຍັງທຸມຽນມາບໍ່ອ້າຍມາອ້າຍລະອ້າຍຈောက်ກູທຸສີລາວນາເອີ້ດີຈောက်ບໍ່ມາອ້າຍແດກະອ້າຍຈောက်ທຸສີລາວບໍ່ຊໍອ້າຍຈောက်ກະທຸອະຕັນຈາຊິພະຍາຍຢູ່ບາຢູ່ຈາຊິພະຍາອະຕັນກູຈາຊິອະຍາວິດທຸດີສະກາບ ્યો ຫນາຍແດອະຍາວິດທຸດີອະຕັນຊິຕິນບໍ່ອະຍາວິດທຸດີສະກາບ ્યો ຫນີຫາເລລູຍາ
ဒါအပြင်ဒီထက်ပိုပြီးကျွန်တော်နားလည်ရတော့မယ့်အရာပါလေ။အရာဝိတ္ထုတွေရတယ်ကျွန်တော်တို့ပြောတဲ့စကားကိုသူတို့နားထောင်ကြတယ်။ဒါကြောင့်သိပ္ပံတွေကဒါကို research လုပ်တဲ့အခါမှာသဘောတူလာကြတယ်။ပြီးတဲ့အခါမှာကျွန်တော်တို့ရဲ့အတန်ကဘာလုပ်နိုင်လဲဆိုတော့ဖြန့်စင်းနိုင်တယ်။ဟောဆိုအတန်ဆိုတာကဘာပဲလဲ drop ပဲဖြစ်တယ်။အတန် line ဆိုတာကတကယ်တော့ drop တစ်ခုခုပဲ။သူဟာအရာဝိတ္ထုပဲဖြစ်တယ်။ဒါပေမဲ့အသေးသေးလေးဖြစ်လို့မမြင်ရတာ။အတန် line ဆိုတာအကျွန်တော်တို့ရဲ့ပါးစပ်ကထွက်လာတဲ့အတန်လေးအားလုံးတကယ်တော့ဖြန့်စင်းနေတာအကောင်းကြီးရပြီအဲ့ဒါပါလေတင်ဟာအရာဝတ္ထုကိုပြုတ်လုပ်လိုက်တာ ਨੇ အတူတူပဲကျွန်တော်တို့ရဲ့အတန် line ထဲမှာကျွန်တော်တို့ရဲ့ဒီ sound wave တွေထဲမှာ object တွေရှိတယ် substance တွေရှိတယ်အကုန်လုံးကဖြန့်စင်းခံအဖြစ်နဲ့ပြောင်းသွားလို့ရတယ် hallelujah hallelujah ငါတစ်ခုလုံးကျမ်းပါပြီလို့ပြောတဲ့အခါတိတ်ခန္ဓာကိုတစ်ခုလုံးကနားထောင်ရတယ်ကျမ်းပါတဲ့အစိတ်အပိုင်းတွေဖြစ်ပြောင်းသွားတယ်အာမင်ငါကျမ်းမာပြီလို့ပြောကျမ်းမာတဲ့အစိတ်အပိုင်းဖြစ်ပြောင်းသွားတယ်ဒါကြောင့်ဘာဖြစ်လို့ weight loss လဲ weight loss တွေ mass loss တွေကကျန်းလာတယ်မှာပါစရာမလို့ဒါတဘာဝကျွန်တော်တို့ရဲ့ lifestyle ထဲမှာကျွန်တော်တို့ပြောလို့ရတယ်ယေရှုကပိုက်ကုံကိုချပြီးငါးတွေကိုအုပ်လို့ပြောတဲ့အခါမှာဘယ်လိုလုပ်ငါးတွေကအဲ့မှာရောက်နေရလဲအဲ့ဒါလုပ်ဖို့အတွက်တင်းကျပ်တိကျန်းမာတယ်ပါစရာမလို့အဲ့ဒါ lifestyle ဖြစ်တယ်ကျွန်တော် supernatural ဆိုတာကျွန်တော်ရဲ့ life ဆိုင်ပြအမဒါကြီးကျွန်တော်ကနားမလဲဘူးအမကျွန်တော်တို့ကဘာနဲ့ partner လုပ်လဲဆိုတော့ဖရာသခင်ရဲ့မျက်မှောက်တော်နဲ့ partner လုပ်ရတယ်ဒါကြောင့်ကဘာဦးချန်းအခန်းကြီး1ရဲ့ principle မှာအလုံးကြီးကြည့်အောင်ကဘာဦးချန်း1ကဘာဦးချန်းခန်းကြီး1မှာကဘာဦးချန်း1မှာအခန်းငယ်1မြေကြီးသည်အစင်းတံမရှိလွတ်လပ်လဟာဖြစ်၏။နည်းနည်းရရကူမောင်မိုက်ဖုံးမိုက်ဘုရားသခင်ဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှာလှုပ်ရှားတော်မူ၏။ဝိညာဉ်တော်ကရေမျက်နှာပြင်ပေါ်မှာလှုပ်ရှား။ဘာဖြစ်လို့ရေလဲ။မြေကြီးမှာဘာလို့မလှုပ်ရှား။ဒီကဘာမြေကြီးကအဲ့တော့ရေလွှမ်းမိုးနေ။အဲ့ရေလွှမ်းမိုးနေတဲ့ကဘာပေါ်မှာဘုရားသခင်ကဝိညာဉ်တော်ကဒီကဘာပေါ်မှာလာလှုပ်ရှားတာ။ဘုရားရဲ့ present ဘုရားရဲ့ဘုန်းတော်ဘုရားရဲ့ manifestation ကအဲ့မှာရှိ။ယသင်ဘုရားမှာဘာကြောင့်အမြဲတမ်းမျက်မှောက်တော်ထဲမှာနေဖို့လိုလဲဆိုတော့တဲ့ဟာတကယ်လို့သင်ပြောရင်ပြောတဲ့အတိုင်းနမိတ်လက္ခဏာဖြစ်ဖို့อ่ะသင်တကယ်တော့မျက်မှောက်တော်မှာနေတတ်ဖို့လိုတယ်။ဘာလို့ဆို creation glory လို့ခေါ်တယ်။ဖျားသခင်ရဲ့ဘုန်းတော်ကဖန်ဆင်းခြင်းကိုဖြစ်စေတယ်။အဲ့ဖန်ဆင်းခြင်းကဘယ်ကနေအလုပ်လုပ်လို့ဆိုသင်ရဲ့အတန်ကနေအလုပ်လုပ်တယ်။အဲ့တော့အဲ့နှစ်ခုက partner လုပ်တယ်။အဲ့နှစ်ခုက partner လုပ်တယ်။လက်တွဲပြီးအလုပ်လုပ်တယ်။ဖျားရဲ့ဘုန်းနဲ့သင်ရဲ့အတန်ဖြစ်တယ်။ဖျားရဲ့ဘုန်းနဲ့အတန်တော်ဖြစ်တယ်။ဖျားရဲ့ဘုန်းနဲ့အတန်နဲ့နှစ်ခုကတွဲပြီးအလုပ်လုပ်တယ်။ဒါကြောင့်မို့ဒီမှာဘာတွေ့ရလဲဆိုတော့ဘုန်းတော်ကအဲ့မှာလာပြီးတော့မျက်မှောက်တော်ကြီးကအလုံးလုံးတဲ့အချိန်မှာစပြီးတော့အတန်ပေးလိုက်တယ်အဲ့ဒါပါဆိုအလင်းဖြစ်စေဆိုအလင်းရောက်လာတယ်။မင်းနဲ့လာနေဖြစ်စေဆိုမင်းနဲ့လာနေရောက်လာတယ်။ဒီတခါမှမင်းနဲ့လာကိုလည်းဘုရားသခင်ကမထွက်နဲ့လို့မှာခဲ့ဘူးတဲ့အချိန်ရှိအဲ့တော့နေနဲ့လာမထွက်ဘူးတဲ့။ယောဘဝိတ္ထု၉ထဲမှာပါတယ်ငယ်၅၆ခေါ်ပါ။နေကိုပါထားတယ်မထွက်ရအဲ့နေရမထွက်တော့မှောင်မိုက်အတိဖြစ်တယ်။ဒါပါလေတဘာဝအရာတွေကိုစကားပြောလို့ရတယ်ပြောတဲ့အခါမှာပြောတဲ့အတိုင်းပြောင်းသွားတယ်ပြောတဲ့အတိုင်းဖြစ်သွားတယ်လှန်ကိုမွေဖြစ်ဖို့ပြောတဲ့အခါလှန်ရင်မွေပြောင်းသွားလို့ရတယ်ကြောက်ကိုမုတ်ဖြစ်အောင်အမိန့်ပေးဆိုအဲ့ကြောက်ကမုတ်ဖြစ်နေပြောင်းသွားလို့ရတယ်ဖျားဘုံတော်ရှိတဲ့နေရာမှာအမိန့်ပေးလို့ကတော့ creation တွေဖြစ်လာတယ်ဖန်ဆင်းခြင်းတင်ဘာနဲ့လက်တွေ့ရမလဲမျက်မှောက်တော်နဲ့လက်တွေ့ရတယ်တင်ခုရှိတဲ့အခါဖျားမျက်မှောက်တော်ရှိတဲ့အခန်းဖြစ်ပါစေ hallelujah hallelujah ဒါကြောင့်ကျွန်တော်တို့ဘုရားမှာလေဘာကြောင့်နှုတ်ကပတ်တော်ညများနားထောင်ဖို့လိုလဲနှုတ်ကပတ်တော်ဘာကြောင့်ညများကြာကြာအချိန်တိုင်းနားထောင်ဖို့ worship တခြင်းတွေဖွင့်ဖျားကိုညများကိုးကွယ်ဖို့ဘာဖြစ်လို့လိုတယ်လဲဆိုရင်အဲ့ဒါကူးဆက်တယ်အခုဒီနှုတ်ကပတ်တော်ကြားတယ်တင့်ခန္ဓာကိုယ်ကအဲ့နှုတ်ကပတ်တော်ကိုတုံ့ပြန်တယ်ဟဲ့ကျမ်းမာပြီလို့ပြောတဲ့အခါအဲ့ခန္ဓာကိုယ်ကကျမ်းမာခြင်းကိုတုံ့ပြန်တယ်ကျွန်တော်လွန်ခဲ့တဲ့1950 1960ခေတ်ကအီလန်တို့တရားဟောခွေတွေအိုးတကယ်ကဘာကျော် healing movement မှာဖြစ်ခဲ့တဲ့အခွေတွေကိုကျွန်တော်ဖွင့်ပြီးကျွန်တော်ကြည့်နေတဲ့အချိန်မှာဒီ healing power ကြီးကကျွန်တော်ရှိကူးစက်အဲ့ဒီဘုံတော်ကကျွန်တော်သွားတဲ့နေရာမှာပါလာကျွန်တော်ကဒီဆရာတွေတော့ဗိသိက်မရှိပါဘူးဒါမဲ့လည်းဖျားဗိသိက်ထားတယ်ဖျားတုံးနေတယ်သူတွေရဲ့ atmosphere ရှိတယ်ဒီဆရာရှိတော့မရှိတော့အသေးဝါးအေအေလန်ရှိတော့မရှိတော့သေးပါရဲ့အေအေလန်ရဲ့အကြောင်းကိုရေးထားတဲ့စာအုပ်အေအေလန်ရဲ့အကြောင်းကိုပြောတဲ့အရာတွေဗီဒီယိုကျွန်တော်နားထောင်နေရင်းနဲ့ဘာဖြစ်တာလဲဆိုတော့ဒီဘုံတော်ကကျွန်တော်ဘက်ကကူးလာတယ်ဆရာအဲ့လိုရလို့လား
ရတာပေါ့ဆရာ तू တိတ်သွားပြီလေအဲ့ဒီဗိသိက်ရှိတဲ့ဆရာတိတ်သွားပြီလေရတယ်အေလိရှဲရဲ့အယိုးတော်မှာအလောင်းကတည်နေတဲ့အလောင်းကသွားထိတာပြန်ထသွားတယ်ဘာကြံနေလဲဖျားရဲ့တကိုးတော်ကြံနေတော့မယ်ရှိနေတော့မယ်ဘာလို့လဲအရာဝိတ္ထုတွေကဖျားကိုချီးမွမ်းနေတယ်အေလိရှဲရဲ့အယိုးအေလိရှဲတည်လာကြားလာပြီဒါပေမဲ့အဲ့ဒီနေရာကဖျားရဲ့ present ဖျားရဲ့မျက်မှောက်တော့အလုံးလုံးနေတော့ဖျားရဲ့ဘုံဖျားရဲ့ power anointing အလုံးလုံးနေတော့hallelujah hallelujah ဒါကြောင့်မလို့ဒါကြောင့်မလို့အေလိယားတို့အေလိရှဲတို့ကတည်တဲ့သူတွေကိုဆူတောင်းတဲ့အခါဘယ်လိုလုပ်လဲသူတို့အိတ်ခဲ့တဲ့ဂဒင်ပေါ်မှာအဲ့တည်သွားတဲ့ကလေးကိုတင်ခိုင်းတယ်သူတို့အိတ်ခဲ့တဲ့ဂဒင်ဟာဗိသိက်ရှိတဲ့သူအိတ်ထားတဲ့ကလေးမှာသွားတင်လိုက်တာအနာထပြောက်တယ်ဘယ်လိုဖြစ်တာလဲဆရာဒါတွေကအရာဝတ္ထုပဲမရဘူးတည်သွားတဲ့အရာပဲဖြစ်ပါစေအရာဝတ္ထုပဲဖြစ်ပါစေအားလုံးမှာအတန်ရှိတယ်သူတို့ဟာဘုရားကိုချီးမွမ်းနိုင်တယ်ဘုရားကိုကိုးကွယ်နိုင်တယ်သူတို့မှာ respond လုပ်နိုင်တဲ့အစွမ်းရှိတယ်။ဒါကြောင့်မလို့ဒါကြောင့်မလို့ပေါ်လူကဘာလုပ်လဲ။ပေါ်လူသုံးတဲ့လက်ကင်ပေါ်ကပေါ်လူသုံးတဲ့ကပန်းတစ်ခုခုကိုတဲ့အနာရောဂါရှိတဲ့သူတွေရှိကိုပေးလိုက်တာအဲ့လူတွေအနာပြောက်သွားတယ်။မက်ဆိုးတွေလည်းထွက်ပြေးတယ်ဟာ။ပေါ်လူကြောက်ပြီးပြေးတာမဟုတ်တော့ပေါ်လူသုံးတဲ့လက်ကင်ပေါ်ကိုကြောက်ပြီးပြေးတာမက်ဆိုးတွေရ။ဘာလို့လဲ။အဲ့လက်ကင်ပေါ်တွေမှာလည်းအတန်ရှိတယ်။အာမင်။အဲ့ဒီလက်ကင်ပေါ်တွေမှာလည်းအတန်ရှိနေတယ်။အရာဝတ္ထုတွေမှာအတန်ရှိတယ်။ဒါဆိုရင်ဒီနေ့မှာကျွန်တော်နားလည်သွားမယ်အရာပါလဲဆိုတော့ဖျားမျက်မှောက်တော့တင့်ဘွားမှာကိုးကွယ်ခြင်းချီးမွမ်းခြင်းဖျားနဲ့အချိန်ယူခြင်းအပြင်တင့်နေရမှာရှိရမယ်။အဲ့ဒီမျက်မှောက်တော်နဲ့ဘာနဲ့တွဲပြီးအလုပ်လုပ်လဲဆိုတော့ကျွန်တော်တို့နှုတ်ကပြောတဲ့အတန်လိုင်းတွေတွဲလာပြီဆိုရင်အဲ့နေရာမှာနမိတ်လက္ခဏာတွေစဖြစ်ပြီ။ supernatural ဖြစ်ပြီ။ဒါကြောင့်ယေရှုကသစ်ပင်ဝင်စကားပြောတဲ့အခါမှာယေရှုကတမန်တော်တွေကပြောလေမင်းတို့တွေလည်းယုံကြည်ပြီးတော့ဒီတောင်ကိုနေရာမှရွှေလို့ပင်လယ်လိုက်ကြလို့ဆိုရင်ထိုးသူဆိုတဲ့အတိုင်းဖြစ်နိုင်မယ်ပြောတဲ့အတိုင်းဖြစ်မယ်ဘာမှယေရှုနာမတွေယေရှုနာမပါလာတွေမပါလာတွေတော့မဆိုင်တော့ဘာဖြစ်လို့လဲဒါဟာ lifestyle ဖြစ်တယ်ဒါပေမဲ့မက်ဆိုးတွေကိုနေထုတ်တာတော့ယေရှုခရစ်နာမနဲ့နေထုတ်တယ်ဘာဖြစ်လို့လဲယေရှုကမက်ဆိုးဝိညာဉ်ဆိုးတွေအလုံးလုံးလို့မရအောင်လဝါးကားလိုက်မှာအသေးခံခဲ့တာခရစ်တော်ဖြစ်တယ်ခရစ်တော်ကောင်းငင်ပုံနဲ့၎င်းငြိကြီးပုံနဲ့၎င်းစီရင်ပိုင်သောအခွင့်ရှိသည်ပြောင်းနာခံရလို့ပြောခရစ်တော်ရဲ့နာမအရာအားလုံးစီရင်နိုင်တယ်။ဒါကြောင့်မဆိုးတွေကျွန်တော်တို့မနေနဲ့ထွက်သွားပြောလို့ရတယ်။ယောဂဖြစ်စေတဲ့မဆိုးမနေနဲ့ထွက်သွားယေရှုနာမနဲ့ပြောလို့ရတယ်။အမဒီအတိုင်းပဲတချို့တွေကအရာဝတ္ထုတွေကိုကျွန်တော်တို့စကားပြောတဲ့အခါမှာတချို့တွေကအတိတ်ပဲရှိဘူးမှားနေတယ်ဆိုတာမဟုတ်ဘူး။အဲ့ဒါ lifestyle ဖြစ်တယ်။သဘာဝဖြစ်တယ်။ယေရှုကိုယ်တိုင်ကစာတော်ကိုယ်တိုင်ပြောခဲ့တာမင်းတို့ကဖျားသားဆိုရင်မင်းတို့က supernatural ကပါမင်းကတာမန်လူတယောက်မဟုတ်မင်းက supernatural ဝါဆိုမင်းက creator ဖန်ဆင်းရှင်ရဲ့သားသမီးမှန်ရင်မင်းကဘာလို့ဖျားသားမှန်ရင်ကြောက်ကိုမဟုတ်ဖြစ်အောင်လုပ်ပြယေရှုကမလုပ်ဘူးအစာရှောင်သားတာမျက်မှောက်တော်နဲ့နေရတိတယ်စာရန်ခိုင်းတာလားဖျားခိုင်းတာလားသူတိတယ်သူမလုပ်ဘူးတော့သင်တတ်တာဟာတာမန်လူတွေနဲ့မတူတဲ့ဘဝနဲ့သင်လျှောက်တမ်းပဲအဲကြောင့်ယေရှုကဘာလို့စကားပြောလဲဆိုမုန်တိုင်းတွေကိုစကားပြောပလိုက်တယ်ပန်းစင်းခံအရာတွေကိုစကားပြောတယ်ရေတွေကိုစကားပြောတယ်ရေတွေကကြောက်နေတယ်ကထွက်လာမောရှေကကြောက်ကိုရိုက်လိုက်တာကြောက်နေတယ်ကနေရေထွက်လာမယ်ယေရှုဖခင်သခင်ကမောရှေကိုပြောတယ်ကြောက်ကိုအမိန်ပေးတဲ့ရေထွက်လာမယ်အတိတ်ပဲပါလေကြောက်ကရေထွက်လာလို့ရတယ်အမိန်ပေးစကားနဲ့ပဲပြောဟာလေလုယာမောရှေရဲ့လှန်ကတာမန်အရာဝတ္ထုပဲဒါပေမဲ့ပင်လယ်နှချမ်းခွဲလို့ရတယ်မောရှိရလားတာမန်အရာဝတ္ထုပဲဒါပေမဲ့ကြောက်တဲ့ရရေထွက်တာအောင်လုပ်လို့ရတယ်တင့်ဘွားမှာ supernatural lifestyle မှာအသက်ရှင်တော့မယ်ဆိုရင်တင်ဒီနေ့အရာဝတ္ထုတွေဟာကျွန်တော်တို့ပြောတဲ့စကားတွေကိုနားထောင်နေတယ်အရာဝတ္ထုတွေဟာတစ်ခုနဲ့တစ်ခုပြောင်းသွားလို့ရတယ်ဆိုတော့သင်နားလည်ရင်တင်ဒီနေ့ကြောက်မှာမဟုတ်တော့ဘူးဒီနေ့ဘုရားရှင်ကကျွန်တော်တို့သင်ပေးနေတယ်ယေရှုခရစ်တော်ကတာမန်တော်တွေအရန်ကြောက်နေတဲ့အချိန်မှာဘာလို့ကြောက်နေတာလဲမင်းတို့ပြောလိုက်ရင်ရက်သွားမှာဒီမုန်တိုင်းကမင်းတို့ပြောရင်ရက်သွားမှာဒီနတ်ဆိုးကငါနာမနဲ့ငင်ထုတ်ရင်ထွက်သွားမှာဒီရေတွေကမင်းတို့ပြောရင်ရက်သွားမှာကြောက်စရာမလိုဘူးဒီနေ့မှာဘုရားသခင်တင့်ကိုပြောနေတယ်တင့်ဘယ်သူလဲတင့်သိရမယ်ဟာလေလုယာဟာလေလုယာဒီနေ့မှာဘုရားရှင်တင့်တို့အားလုံးပြောနေတယ်တင့်ဘယ်သူလဲတင့်သိရတော့မယ်တင့်ရဲ့ရှာကဘယ်လောက်အစွမ်းရှိတယ်တင့်ရဲ့နှုတ်ကဘယ်လောက်ထိအစွမ်းရှိတယ်ဘုရားနားလည်စေခြင်းပြီအရာဝတ္ထုတွေကတင့်တို့ပြောတဲ့ဟာကိုနားထောင်အောင်ပြီးတော့သင်တို့ပြောတဲ့ဟာတွေကအရာဝတ္ထုတွေဖြစ်လာမယ်။အားလုံးပြောကြအောင်ငါကျွန်တော်ပြောတဲ့အရာတွေကအရာဝတ္ထုတွေဖြစ်လာမယ်။အာမင်။အာမင်။သင်အိမ်မှာဘာတွေရောက်လာဖို့လို့လဲ။သင်အိမ်မှာရောက်လာဖို့ဘာတွေလိုနေတာလဲ
ကားလိုနေတာလားအိမ်လိုနေတာလားဘာတွေလိုအပ်နေတာလဲပတ်စံလိုနေတာလားဒီပြောတဲ့ဟာတွေကရောက်လာတယ်ဒါကိုတားလို့မရတာကျွန်တော်တို့ရဲ့သဘာဝဖြစ်တယ်ဘာလို့ဆိုကျွန်တော်တို့ရဲ့အတန်ကအရာဝတ္ထုဖြစ်လာတယ်ကျွန်တော်မမြုံသားပါနဲ့ပါဇက်ပိတ်ပြီးနေတာဘာမှမဖြစ်တာပါဇက်ပိတ်ပြီးနေတော့ဘာမှဖြစ်ဘူးဒါပေမဲ့ကျွန်တော်တို့ပါဇက်ကိုဖွင့်ကြည့်လိုက်ပါ hallelujahကျွန်တော်တို့ပါဇက်ကိုဖွင့်ကြည့်လိုက်အဲ့ဒါလေးကအရာဝတ္ထုဒါကြောင့်ဒီနေ့အစားဘာကယူဆိုင်ရမလဲပြောတဲ့အရာတွေယူဆိုင်ရမယ်ဝန်ခံတဲ့ဟာတွေကိုယူဆိုင်ရမယ်ဘာလို့ဆိုအဲ့ပြောတဲ့ဟာတွေကအရာဝတ္ထုဖြစ်နေလို့ကျွန်တော်တို့ယူဆိုင်ရမယ်ငါအိမ်မှာဘာမှမရှိဘူးအဲ့လိုမပြောရအောင် hallelujah ကျွန်တော်အိမ်မှာငွေကြေးကောင်းကြီးမင်္ဂလာတွေနဲ့ရှန်နေတယ်စားစရာတွေရှန်နေတယ်တောက်စရာတွေရှန်နေတယ်စိတ်ကြကြရစရာကြီးကျွန်တော်တို့လစ်ယူသောစိတ်ရှိတာလားအဲ့အဲ့ဒီဇာတ်ကိုပြောအောင်အိမ်မှာရှန့်နေတယ်အေလိယကပြောလိုက်လဲအေလိယပြောတဲ့စကားလေဘာပြောလိုက်လဲအေလိယကဘူးမှာရှိတဲ့စီမရောရဘူးတဲ့အိုးမှာရှိတဲ့မုတ်လည်းမရောရဘူးတဲ့ဒီအစာခေါင်းပါတဲ့ကာလမှာဒီနေ့မှာသင်ဘာကိုနားလဲရမလဲသင်ဘယ်သူလာပေးလဲသင်နားမလဲဘူးအလုတ်ဘယ်လိုလုပ်ပြီးပတ်ဆက်ရှာမလဲသင်နားမလဲဘူးဒါပေမဲ့သင်ဘလို့တဘာဝနဲ့ရှင်တန်ရမလဲသင်နားလဲဘူးဒီဖရာသင်ကို super natural lifestyle နဲ့အသက်ရှင်စေချင်တယ်လို့ပြောတဲ့ဟာတွေကဖြစ်လာမယ်။အာမင်။အာမင်။ဟာလေလုယာ။ရှာကဘလာဘာယာ။ဤဘာရဘကာဆန္ဒရဘကာယာ။ဤရဘကာယာဆန္ဒလာမခောရဘရှန်တရဘယာ။ကျွန်တော်အခြားသောဘာသာစကားပြောတယ်။ပေါ်လူကဘာကြောင့်သူများထက်ဖွင့်ပြချက်ပုံများလဲ။ဘာကြောင့်တကိုးပုံပြလဲ။ပေါ်လူကအခြားသောဘာသာစကားပြော။သူရဲ့အတန်ကဖန်ဆင်းလို့ရ။အဲ့ဒီအချိန်မှာလူမြန်ကလိုက်မမိနိုင်တဲ့စကားတွေကိုသူကအခြားသောဘာသာစကားနဲ့ပြောတယ်။ဤခရဘဟဆတ်တခဘာယ။ဩမ်ဒဘကန္ဒရဘရှိခန္ဒရဘခောရဘစံဂျာရဘ။ကျွန်တော်ဒီမှာအခုအခြားသောဘာသာစကားနဲ့ပြောသင်နားမလည်ဘူး။ဒါပေမဲ့သင်သိရမယ်တခုကနမိတ်လက္ခဏာတွေဖြစ်ပြတယ်။ဤခရဘရှန္တရဘခောရဘစံဂျာရဘ။ဤလာမမခောရဘရှန္တရဘခိတာလာဘစံဂျာရဘ။ကိုရိုနာဗိုင်းရပ်စ်ခံစားနေရတဲ့သူတွေကအနက်တွေပြန်ရပြီ။နှာခေါင်းတွေပြန်ပွင့်လာမယ်။ဟိုအဆုတ်တွေကပြန်ကျန်းလာမယ်။ကောင်းလို့ဆိုတာလေပြန်ရှူလို့ရမယ်။ဟာလေလုယာ။Hallelujah, hallelujah, hallelujah, hallelujah. You will be free from coronavirus tonight in the name of Jesus. In Jesus' name, hallelujah, hallelujah. See, you never go mad happy. The car is shut down. See, you. Car is mad. Shut down. Be the camera. The car is never get see. Shut mad down. Get mad. See the number. Ne shut down. Be the number. Yes. A pia. But how she did.စုမတောင်းခင်အဖျားတက်နေတယ်ဒါတော့ပြန်ကြောက်လို့ရအောင်ဒါတော့ပြန်ကြောက်လို့ရအောင်အဖျားအရန်ကိုရီပူနေတယ်အရန်ဖျားနေတယ်နေမကောင်းဘူးအဲ့ဒီကူးစက်မှုတွေရနေပြီးတော့အဲ့အဖျားကြာတိုင်းနဲ့ကြိယာတွေပါ ready ပြန်ပါစေးယုံစေးကမ်းမှာတင်ရှိနေတယ်စန်တာတွေမှာရှိရဆိုရင်စတင်ပြင်စင်ဒီနေ့မှာဖျားတင်အသက်တာတွေမှာနမိတ်လက္ခဏာလုပ်ကိုဗစ်စစ်လို့ရတဲ့ဟာ positive ဖြစ်နေတယ်စစ်ပြီးသားယုံကြည်ခြင်းနဲ့နောက်တစ်ခါငါစစ်ကြည့်မယ်။ဆူတောင်းပြီးတဲ့အချိန်မှာပြန်စစ်။စစ်တဲ့အရာတွေလည်းအိမ်မှာရှိရင်တခါလေးစစ်။ဘုရားတဲ့ကို negative နဲ့အနေနဲ့ပြန်ပြီးတော့ပြောင်းပေးမယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ဇကားမှာအရာဝတ္ထုတွေရှိနေတယ်။ကျွန်တော်တို့ပြောတဲ့အရာတွေကဖြစ်လာလိမ့်မယ်။ရောက်လာလိမ့်မယ်။အိမ်မှာဆန်ရောက်မယ်ဆိုရင်ဆန်ရောက်လာမယ်။ဘူးထဲမှာမုတ်တွေတော့တကယ်စားစရာတွေရောက်မယ်ဆိုရင်ရောက်လာ။ရေခဲတတားထဲမှာစားစရာရောက်မယ်ဆိုရင်ရောက်လာ။ဒီနေ့မှာသင်ဟာဘေးတဘာဝတွေမှာရှင်းတမ်းမယ်သိရမယ်ယေရှုကဒါကြောင့်ပြောနေတယ်တစ်ပင်တွေပဲစကားပြောလို့ရမဟုတ်ဘူးတောင်းလေကိုမင်းတို့ပြောရင်တောင်းနေနားထောင်မယ်တို့ကမင်းတို့သွားဆိုတဲ့နေရာကိုတို့သွားလိမ့်မယ် location အတိအကျပြောဖို့လိုတယ်ပင်လယ်လိုက်ကြဆိုရင်ပင်လယ်မှာကြမယ်ဒီတိုင်းနေဆိုသူဒီတိုင်းပဲနေမယ်ဒါကြောင့်ကျွန်တော်တို့လည်းဘုရားသခင်ဒီနေ့မှာဘယ်နေရာမှာကြရမလဲဘယ်နေရာမှာကြရမလဲတချို့ကသူများနမိတ်လက္ခဏာဖြစ်တဲ့ကဝင်ရတယ်ဟွန်းငါမှမဖြစ်ပါဘူးအဲ့ဒါတော့မဖြစ်တာ။ငါမှလည်းဖြစ်လာမယ်ယုံရမယ်ဟာလေလုယာ။ငါမှဖြစ်ပြီးမျက်စိနဲ့ချက်ချင်းမမြင်တော့မှစပြီးပြန်မြင်ဘာလို့ငါတို့ပြောတဲ့စကားလေးကဖြစ်ပြီ။ तू အရာဝတ္ထုဖြစ်သွားတယ်။ညာဖြစ်ပြီ။တင်ဒီနေ့ပြောတဲ့စကားလေးကိုပြောင်းပြရမယ်။ဒီနေ့မှာ the miracles လိုအပ်တယ်။နမိတ်လက္ခဏာလိုအပ်ရင်ဒီနေ့သင်စပြီးခံစားရပြီ။ Ilabaka thala baya koraba shanta baya ကျွန်တော်နောက်ဆုံးနေရာလေးကြောင်းပြန်သွားရအောင်။ကျွန်တော်နောက်ဆုံးနေရာလေးကြောင်းပြန်သွားမယ်။ရှင်မာကုအခန်းကြီး၄ကိုပြန်သွားရအောင်။ရှင်မာကု၄မာကုလေအခန်းငယ်
41ကိုကြည့်ရအောင်ခန်းငယ်41မာကု4ခန်းငယ်41ပါသူတို့ဒီအလွန်ကြောက်ရွံ့၍ဤသူကအဘယ်သို့သောသူနည်းလဲဘာပြောလဲဒီလူကဘသူကြီးလဲတဲ့နော်အားလုံးကကြောက်ပြီးတော့ပြောကြတယ်အဲ့ဒါသူစပြောတယ်လေနဲ့ပင်လေဒီသူ့ဤစကားကိုနားထောင်ပါဒီတကားဟုအချင်းချင်းပြောဆိုကြကြီးလေနဲ့ပင်လေဒီသူ့ဤစကားကိုနားထောင်ပါဒီတကားတဲ့လေနဲ့ပင်လေကသူ့စကားနားထောင်တာပဲတဲ့အချင်းချင်းသူတို့ကြောက်နေကြောက်ပြောအချို့ကကျွအိမ်ဖွဲ့တယ်မှာပါတယ်ချင်းချင်းပြောကြတယ်ဟာသူပြောတာဖြစ်တယ်ဟုတ်ပါဟုတ်တယ်ကျွအိမ်ဖွဲ့တယ်မှာပါတယ်သူပြောတာလေဟဲ့အဲ့ဒါကြီးဖြစ်ပါမှာဟဲ့လေကိုသူစကားပြောတာပင်လေကိုစကားပြောတာတောင်လေကိုစကားပြောတာတစ်ပင်လေကိုစကားပြောတာကိုပဲပြောတာမဟုတ်သူတို့လည်းစကားပြောတယ်ယေရှုကပြောတယ်ကြောက်တီကားတဲ့ထပြီးတော့ကြွေးကြော်လိုက်မယ်တဲ့ဟာကြောက်ခဲတွေကထကျွေးကြော်မယ်တဲ့အင်္ဂလိပ်ကျမ်းစာမှာတော့ထငိုကျွေးလိုက်မယ်တဲ့ကြောက်တီကငိုကျွေးလို့ရတယ်လေဟာကြောက်တီမှာတော့အတန်ရှိတယ်အာမင်ဟာလေလုယာအတိမကြီးအောင်သူတို့ကကျွန်တော်ပြောတဲ့ဟာတွေသူတို့ကစကားပဲပြောနေကျွန်တော်ပြောရတယ်နားထောင်နေဖန်ဆင်းခံအရာတွေကနားထောင်နိုင်တယ်ကျွန်သူစကားကိုအချင်းချင်းသူတို့ပြောကြတယ်နားထောင်ကြတာပဲတကယ်နားထောင်ကြတာပဲမရှင်ကြီးကမော်တော်မပြလောလောဆယ်တင့်စကားကိုလူတွေနားမထောင်သေးရင်တော့မလောလောဆယ်ပတ်စံတွေကိုနားထောင်ခိုင်းကြုံရဘူးလေကျွန်တော်မင်းနစ်ရီစတဲ့အခါမှာကိုတရားဟောတယ်ကိုလိုက်ခေါ်ရလာနားထောင်ပါသူခေါ်မှာငါခေါ်မှာလာတမ်းမှာနားထောင်စမ်းမှာမနားထောင်ဘူးလာတမ်းမှာအပတိုင်းခေါ်ရနားမထောင်သူကမေးသူတရားဟောမှာလေဂျော့ရှွာအေးဟောမှာကျွန်တော်ပြောရဘူးမမိတ်ဆက်မဲ့သူကြီးကိုယ့်ကိုမိတ်ဆက်ဒီနေ့ဘသူဟောမှာဒီနေ့ဆရာဂျော့ဂျွာအီဟောမှာဘသူလဲကျွန်တော်ပဲဘူးမလာမထားလာခေါ်ကလူ9ယောက်ပြို့ကိုမနေခေါ်ကအသိန်းတော်မှာစင်ရင်ပေးရတော့မယ်ဒီတပတ်မှာဖျားရှိခိုးလူဘလောက်လာလဲဆို9ယောက်မပြည့်ဘူးပြည့်တယ်ကျွန်တော်ကမနေခေါ်ကဒါမဲ့လဲဖျားတကယ်ကျွန်တော်တို့ဘာပြောထားလဲဆိုတော့ကျွန်တော်တို့ရဲ့အတန်တွေဟာနားထောင်နေပဲတဲ့လူတွေရောက်ဒီတော့ကျွန်တော်တို့ဖုံးတာပေါ့လူရှိစရာမလိုဘူးရေးကြီးကမျက်မှောက်တော်ရှိဖို့လိုတယ်လူရှိစရာတော့မျက်မှောက်တော်ပဲရှိသော်အခန်းထဲမှာပဲနေတာကောင်းတယ်ဒီတော့ကိုယ့်ကိုအားငယ်တာပေါ့ကိုယ့်ကိုအားငယ်ကိုဖျားရှင်ကိုလူကတယောက်မှမလာလူ9ယောက်ပြည့်ဖို့မနေစုပါနဲ့မပြည့်လို့ရှိရင်လည်းပြန်နှစ်သိမ့်ရတာကိုယ့်ကိုအားလုံးရှိပါအရေးကြီးတာလူများဖို့မဟုတ်ဘူးအရေးကြီးတာစာငတ်တဲ့လူတွေများဖို့လိုတယ်အဲသွားခက်တာအဲ့လူတွေတော့မစာငတ်လို့မလဲပြောရအရေးကြီးတာလူများကြအောင်အကောလူများဖို့မဟုတ်ဒီနေရာလူများစရာလူများဖို့အရေးကြီးဘူးကိုဗျာလေးပြောလို့ရတယ်လူကမများတာဘူးဘယ်တော့မှမများလာဖက်နဲ့ပြောင်းပြီးတော့ပြောရဒီနေရာလူထောင်နဲ့ချီလာမယ်ဒီနေရာလူတောင်းနဲ့ချီလာမယ်လူသိန်းနဲ့ချီလာမယ်ပြောလဲပြောတော့မှအဲ့မှာမှစတိုးတော့တော့တခါကျကျွန်တော်တို့ပြောတဲ့ဟာတွေကလူဝမရောက်ပါပြောင်းဖို့နေနေတတမရှိတဲ့ဟာနဲ့ရှိတဲ့ဟာပြပြောင်းသွားဖို့နေနေတတပြောနေတာတွေကမရှိတာတွေပဲပြောတော့ဒီမှာရှိတဲ့ညီကောင်မတော်ဗျာတင်တို့ရဲ့အိမ်မှာနော်ဆံမရှိတဲ့ဘဝနေပြီးတော့ဆံလေးလုတ်တဲ့အိမ်ဖြစ်လာမယ်ဟာလေလုယာဆံလေးဝေတဲ့အိမ်ဖြစ်လာမယ်ယေရှုနာမနဲ့ကောင်းချီးပေးတယ်သင်တို့ရဲ့ဆံအိတ်တွေဟာသင်တို့အိမ်မဲစားဖို့သူများအိမ်တွေပါစားဖို့အိတ်တွေဖြစ်လာမယ်ယေရှုနာမနဲ့ကောင်းချီးပေးတယ်သင်တို့ရဲ့ပတ်စံအိတ်တွေဟာသင်တို့စားဖို့မလောက်တဲ့ဘဝနေပြီးတော့လူတွေစားဖို့အတွက်ပတ်စံအိတ်ဖြစ်လာမယ်ဟာလေလုယာအာမင်အာမင်ဒီမှာပတ်စံနေရာသင်တို့စကားကိုနားထောင်ရမယ်ပတ်စံဆိုတာစကူပဲဘသူပဲ print print ဘရပဲလာလာသင်တို့စကားကိုနားထောင်အောင်အာမင်ဟာလေလုယာအာမင်သိရွက်တွေတောင်သင်တို့စကားနားထောင်တယ်သစ်ပင်တွေတောင်နားထောင်နေတယ်ဆိုတော့အရာအားလုံးနားထောင်တယ်ဒီနေ့မှာကောင်းချီးပေးတဲ့စကားကိုပြောပါဟာလေလုယာဟာလေလုယာသင်ရဲ့ခန္ဓာကိုယ်တွေအစိတ်ပိုင်းတွေဟာအကုန်ကောင်းပဲဟာငါခေါင်းကနေခြေပြားကြီးပျက်စီးတဲ့ဟာတခုမှမရှိငါကောင်းငါမျက်လုံးငါအားလုံးပုံချင်းဝါချင်းအိုအားနေချင်းအိုကောင်းကြိုက်ချင်းမူးချင်းတခုမှမရှိရဘူးတကိုယ်လုံးကောင်းနေရမယ်အာမင်အာမင်အာမင်ဒီကဘရာကာစီခီအန်ဒါလာဘာယာ
Honda bakaya shikaraba satarabaya. In Jesus' name, in Jesus' name. The dad of video, so they look on it. Limale, Mema County Pia. Drop Yan no good on a session of the pit. Drop Yan no good on a shed and all the pit. Then we die to whenever Mabione do about it, to a muros on Pilami. The Piato Nedu Pilami. Palo Amle, Jungi Jin and Wasuami. County Pia. Throws a car not on Yali. Throw not on Yali. Throw a single lonely not on Yali. Hallelujah. Pansing candle, ya aloa, not on Yali. Yeshu Piana money, county beat it. Then no midazu in your crypto, like happy. Yeshu Naman and Lakam. Hallelujah. Yeshu crypto Naman and Lakam. Then be my sheet of crypto, Lamakan, the Gala Lakanga. Gala Gang. See, I like him, you look your better Lakan, the Piazu Dow and Malone, Kulakanga. See, I like him, you do good Lakan. Hallelujah. Amen. See, I like him, you look in Yare, to be all able to Sasha over Kulakam. Yea, I think, who top your way. Hey, Yeshu Lakama. Yeshu Piam. Amen. ဒီနေ့မှာကျွန်တော်တို့ဘာလို့ဖို့လဲဆိုတော့ကျွန်တော်တို့ရဲ့ ဖျားပြမောက်တော်ဒီမှာရှိနေပြီယေရှုခရစ်တော်နာမ၌ခြင်းကြတယ်ဖျားဘုံတော်ဒီမှာရှိနေပြီယေရှုနာမ၌ခြင်းကြတယ်ဖျားဘုံတော်သင်တို့ခန်းထဲမှာရှိပြီဝိညာဉ်တော်ယေမျက်နှာပြင်ပေါ်မှာလှုပ်ရှားတယ်အေလိယားကမိုးတိမ်ကိုမတွေ့မြင်ပရောဖက်မပြုမိုးတိမ်တွေ့ပြီးပြောတော့ကြီးစွာသောမိုးရွာပြီးတော့သွားပြောတယ်ဟာချက်ချင်းပရောဖက်ပြုခိုင်းတယ်ဘာဖြစ်လို့လဲမိုးတိမ်တွေ့လို့ဒီနေ့ကျွန်တော်တို့မျက
ဝေချေးတွေအစုလိုက်ပုံလိုက်သိရှိတော့ရောက်လာတယ်။နည်းနည်းမဟုတ်အစုလိုက်ပြုံလိုက်ဝေချေးတွေသိရှိအစုလိုက်ပြုံလိုက်ရောက်လာတော့သိရဲ့လုပ်ငန်းတွေ business တွေအကုန်လုံးကောင်းကြီးဖြစ်ပြီ။ hallelujah hallelujah လာဇာရီကအများကြီးတိုးတော့လာဇာရီကအများကြီးတိုးတော့လာဇာရီကအများကြီးတိုးတော့ hallelujah အလုပ်ပြုတ်တဲ့နေရာမှာငါမပါဘူး hallelujah โอ้มาคาทาลาบายาโอ้ลูกเรคริสต์จုံนี่ไปแม้อลุบยกตัวเองมางาไม่ป่าวซะพี่วิ่งแกอลุบยกเนี่ยมางาไม่ป่าวอินเจซัสเนมลาซาโตเรเผ่เนี่ยมาเป็นงาป่าเลยลงเงินชินขึ้นเนี่ยมาเป็นงาป่าเลยฮาเลลูยาฮาเลลูยาชัคคาบาลาบายาอีคาราบาซันตาราบายาอินเดอะเนมออฟเจซัสอินเดอะเนมออฟเจซัสอินเดอะเนมออฟเจซัสยงจีติไดมอสโซอียงจีติไดมอสโซอีบาริยงนี่แหละบาริยงนี่แหละโอ้โควิด19ยอกาเปี่ยวบีขึ้นเลยโควิด19ยอกาเปี่ยวบีขึ้นเลยเยชูคริสต์ออนามาในจีญาเลยอินเดอะเนมออฟเจซัสIn the name of Jesus, Sata Labaya, Ika Rabaya, Hondabakaya, Labaka Santa Labaya, Wejiri, a soup of your night yala, Yeshuna Manajinari. Hallelujah, Reke Tele Gondalabaya, in the name of Jesus, in the name of Jesus. Hallelujah. Piazza, I think one yawsage. Tell Piazza and Mose Jim, General Sigma Javi Nini Wamanese Jim, Hallelujah. Oh, Makata Labaya, Hallelujah. I got a movie as I am.นะอมุเยซามงาดุกะยอกนี่ล่ะ no พะยาพุงหนอเดมาจีญางาลุบไปเพ็ดลุบดอลุบบ่ดาใบแม้ละเปียงเลยบ่มาเย็นดออมุโกปิ้วเดอะမျိုးตะบี้โยเยชูอะมาเปียวเลยงาลุบไปเดลุบลุบยากูตรุนายแกยอุปริยะจောက်แค้เนป่าวนายแกยอุปริยะรอจောက်แค้เนป่าวมาแม่นเลยเพราะฉะนั้นโมชีရဲ့ပြည့်ညက်ကဒါသူတို့နိုင်ငံရဲ့ဥပဒေပဲโมชีရဲ့ပြည့်ညက်လဲဆိုဒီအမျိုးသမီးကจောက်แค้เนป่าวတဲ့ခံရမှာဒါပေမဲ့ဘုံတော်နေပယ်မှာတင်ရပြောင်းပြစ်လို့ရတယ်။ကြက်ဘုံတော်ဘုံတော်ကနိုင်ငံငါတို့နိုင်ငံငါတို့နိုင်ငံငါတို့နိုင်ငံဥပဒေငါတို့နိုင်ငံဥပဒေပဲငါတို့နိုင်ငံရဲ့ဥပဒေအတိုင်းရဥပဒေပဲမရောက်ဘုံတော်ရောက်လာရင်အဲ့ဥပဒေပြောက်ပါဝါဟာလေလုယာသင်တို့ကြောင့်ဒီမှာဒါလျှို့ဝှက်ချက်ဖြစ်တယ်ဟာလေလုယာတချို့တွေအရန်ကိုကြက်တဲမှာအကြက်တဲရင်ဆိုင်နေရတယ် in the name of jesus in the name of jesus ဘုံတော်နေပယ်ဝင်လာလိုက်တာနဲ့အဲ့ဒီနိုင်ငံကဘာလဲ operate လုပ်ရလဲဆိုတော့ဘုံတော်နေပယ်ရတိုင်း operate လုပ်ရတယ်ဘုံတော်နေပယ်ကဥပဒေတွေနဲ့ operate လုပ်ရတယ်။အဲ့ဒါယေရှုကဘာဖြစ်လဲဆိုတော့ဘုံတော်နေပယ်ကဘာဖြစ်လဲခွင့်လွှတ်ခြင်းဖြစ်တယ်။ယေရှုကအမျိုးသမီးကိုပြောတယ်။တင့်ဟုံလဲငါမစီရင်နဲ့ဟာတင့်ဟုံလဲငါမစီရင်နဲ့ဘာလို့လဲ။သွားတဲ့နောက်တခါဒူးစရာမလုံးနဲ့။ယေရှုကဘုံတော်နေပယ်ထဲမှာတင့်ဟုံအမှုလွတ်စေခြင်းတယ်။ချုပ်တော်သူတွေရင်ဆိုင်နေရတယ်။ရင်ဆိုင်နေရတယ်မတရားရင်ဆိုင်ခံနေရတယ်။ဘုရားရှင်ကပြောနောက်တခါတော့အဲ့ပြဿနာတွေဝင်မပါနဲ့လို့ဘုရားရှင်ကပြောတယ်။ hallelujah ။ဘာလို့လဲနောက်တခါတော့ဘာမလုံးနဲ့လို့ပြောဆိုတော့ဒူးစရာကိုမလုံးနဲ့။
နောက်တစ်ခါလုပ်ရင်တော့ဘုန်းတော် manifest ဖြစ်ဖို့ကတော့ဒါမသိကြအောင်အာမင်နာခံခြင်းနဲ့လည်းလက်တွဲရတယ်ဖခင်ဘုန်းတော်ကနာခံခြင်းနဲ့လည်းလက်တွဲရတယ် in Jesus name in Jesus name ဟာတာရဘာရှိခလာဘာယာဒီနေ့မှာနှုတ်ကပတ်တော်နားထောင်နေတဲ့သူတွေ Facebook မှာနားထောင်နေတဲ့သူတွေ Zoom မှာနားထောင်နေတဲ့သူတွေရောအားလုံးပဲယေရှုခရစ်တော်နာမနဲ့ကြီးညာတယ်သင်တို့အဲ့ case ကနေလွတ်မြောက်ဖို့အတွက်သခင်ယေရှုနာမနဲ့ကြီးညာဒါပေမဲ့သင်တို့ဘာလုပ်အောင်လဲဆိုဖခင်ရဲ့ဘုန်းတော်နဲ့တည်ကျွမ်းခြင်းနဲ့လာခဲ့ဘုန်းတော်နေပင်မှာယေရှုရောက်လာပြီအရင်ကဒီနိုင်ငံရဲ့ဥပဒေကကြောက်ခဲနဲ့ပေါက်တက်ခဲ့မဲ့ဘုန်းတော်ဝင်လာတဲ့အခါမှာဟာမဆိုင်ဘူးလေဘုန်းတော်ကဘုန်းတော်ပဲလေငါတို့နိုင်ငံငါတို့နိုင်ငံရဲ့အတိုင်းစီရင်ရမှာမဟုတ်ဘူးလားဘုန်းတော်ရောက်လာရင်ချိန်သွားတယ်ယေရှုကပြောတယ်ငါလောလောဆယ်တော့ငါရှိဟာလေငါရှိနေတဲ့အတွက်ဒုစရိုက်ငါရှိနေတဲ့အတွက်ကြောက်ခဲနဲ့ပေါက်လို့မရဘူးယေရှုကပြောတယ်ငါလည်းမပေါက်ဘူးမင်းကိုခွင့်လွှတ်တယ်ဘုရားဘုန်းတော်နေပေးရကြောင့်ခွင့်လွှတ်ခြင်းဖြစ်တယ်ဘာလို့လို့ရလဲဆိုတော့မာရှင်ကြီးကိုမောင်တော်မညာဘုရားတခင်ကဒီမြေကြီးမှာဖြစ်နေတဲ့မြေကြီးမှာဖြစ်နေတဲ့အရာအလုံးဘုန်းတော်နေပေရောက်လာတဲ့ခါဘုန်းတော်နေပေရအတိုင်းကျွန်တော်တို့က operation လုပ်လို့ရတယ်။သင်ကြောက်ကြတယ်အသိဖြစ်ပြီဖြစ်တယ်။ hallelujah ယေရှုခုသင်တို့နားမှာရှိတယ်။ဖခင်မျက်မှောက်တော်သင်တို့နားမှာရှိတယ်။အီမာနွေလသင်တို့နားမှာရှိတယ်။သင်ရဲ့အဆုတ်ကအသိဖြစ်ပြီဖြစ်တယ်။ဘာမှအသက်ရှူချက်စရာအကြောင်းမရှိဘူး။ဟိုအဆုတ်တွေမကောင်းစရာအကြောင်းမရှိဘူး။အကုန်ကျမ်းပါပြီယေရှုနာမလိုက်ခြင်းကြတယ်။ In the name of Jesus. In Jesus name. In Jesus name. hallelujah ကျွန်တော်3မိနစ်လို့ပြောရနည်းနည်းပို့သွားတယ်။3မိနစ်ကလေ3နိုင်တော့3နိုင်တော့ကြာတော့မယ်အာမင်ဟာလေလုယာယေရှုခရစ်တော်နာမနဲ့ကြည်ညာတယ်တင်းရဲ့စီးပွားတွေတင်းရဲ့စီးပွားတွေယေရှုခရစ်တော်နာမနဲ့တက်လာပြီ in Jesus name ဘုန်းတော်နေပေမှာကြည်ညာဆက်လောလောဆယ်နိုင်ငံစီးပွားရေးတွေချက်တင်းနေတယ်ဆက်ကမ္ဘာမှာစီးပွားရေးတွေချက်တင်းမဘုန်းတော်ဝင်လာလို့ရှိရင်အဲ့ဒီနိုင်ငံရဲ့အခြေအနေတိုင်းသူက operate မလုပ်တော့သူရဲ့ operation ကပြောင်းသွားပြီဘာလဲဆိုကောင်းကင်နိုင်ငံရဲ့ဘုန်းတော်နေပေတွေကနေရာမှအတိုင်းအလုပ်လုပ်တော့တယ်ကျွန်တော်အဲ့တိုင်းကြည်ညာလို့ရတယ်ဟာလေလုယာရှာကဘလာဘာဒီကလာပါရစံတလာပါရဒါကြောင့်ဘုန်းတော်နေပေတဲ့ကိုရောက်သွားတဲ့ခါမှာယေရှုအင်ဂျီတော်မှာအယောင်ပြောင်းသွားတယ်အဘယ်ခွာတယ်မှမလျှော်နိုင်တဲ့အင်ဂျီပြောင်းသွားတယ်အချို့သောသူတွေကိုဒီကောင်မတော်ကအားပေးတယ်ဘုန်းတော်နေပေတဲ့ဟာဒီအလုံးအခုချိန်မှာဆွဲသိမ့်ရမယ့်အချိန်ဖြစ်တယ်အခုဘုန်းတော်အလုံးလုံးဘာအားဖြစ်လာလဲ revelation အားဖြစ်လာဗျာဒိတ်အားဖြစ်ရောက်လာပြီသင်တို့ရှိမှာအချို့သောသူတွေစမြင်သွားပြီအချို့သောသူတွေစပြီးသဘောပေါက်သွားပြီဘယ်နှယောက်ရှိလဲသဘောပေါက်သွားပြီလက်လုံးဝေးပြပါ hallelujah ဤဒါဘာလာဘာကဆာယာအချို့သောသူတွေမပေါက်သေးနောက်တစ်ခါလာတော့မပေါက်သေးရင်မတက်နိုင်ထက်ရှင်းလို့မရအောင်နောက်တစ်ခါနားထောင်အာမင်ဟာလေလုယာအကျွမ်းမပေါက်သေးဆရာဒီနေ့ဘာတွေပြောနေမှမသိဘူးချိုးတော်သူတွေပေါက်ပြီဘုရားရှင်သဘောပေါက်ရင်အဲ့ဒီ revelation ကတင့်ရှိမှာ manifest ဖြစ်တော့မယ်အဲ့ဒီဗျာဒိတ်ကတင့်ရှိမှာ manifest ဖြစ်တော့မယ်ဟောဒီငယ်ကြီးမှာလှုပ်ဆောင်နေတဲ့ပုံစံတိုင်းမလုပ်တော့ဟာလေလုယာဟာလေလုယာဟာလေလုယာရှာကာဘလာဘာhallelujah ဒီမြေကြီးကငွေတန်ဖိုးတိုင်းအလုပ်မလုပ်တော့ဒါကြောင့်အေလီယာအေလိရှေကပြောတာမနေ့ပြန်နေဒီချိန်ရောက်ဂျုံဘုံရဲ့တစ်စိမ်ငွေတစ်ချက်တပတ်ခါတော့မသိမနေ့ပြန်တော့တစ်ချက် hallelujah ဒီမြေကြီးကရောင်းစိမ့်နေမဟုတ်တော့ဘူးပြောင်းသွားတယ်ပြောင်းသွားတယ်တင်ခုပိုင်တဲ့ဟာတွေကတန်ဖိုးတက်လာဖို့တည်းချိန်ညားမယ့်အချိန်ဖြစ်တယ်တင်းရဲ့အိမ်တွေခြံတွေမြေတွေလဲတွေယာတွေကိုတန်ဖိုးတက်လာဖို့တည်းချိန်ညားမယ့်အချိန်ဖြစ်တယ် in the name of Jesus ဘုံတော်နေပေတဲ့မှာတန်ဖိုးတွေဖြောင်းပြလို့ရရှာခါပါလာပါ hallelujah hallelujahhallelujah သင်ကိုယ်တိုင်တန်ဖိုးတက်လာပြီဖြစ်တယ်သင်ပိုင်ဆိုင်တဲ့အရာတွေကတန်ဖိုးတက်လာပြီဖြစ်တယ် in the name of jesus in the name of jesus ပုံရင်းချင်းမှာတော့ဘယ်လိုလဲမသိဘူးသင်ဘုံတော်နေပေတဲ့မှာတော့တန်ဖိုးတက်သွားပြီဖြစ်တယ်ရှမာရိမြို့ရဲ့တခြားနေရာမှာတော့မသိဘူးရှမာရိမြို့တကားမှာတော့တန်ဖိုးပြောင်းပြီဖြစ်တယ်ယေရှုနာမနဲ့ချိန်ညာတယ် hallelujah ဒီ zone ထဲမှာပါဝင်တဲ့သူတွေဒီနှုတ်ကပတ်တော်ခံယူရတဲ့သူတွေအားလုံးကပိုင်ဆိုင်တဲ့အရာတွေယေရှုရဲ့နာမနဲ့ချိန်ညာတယ်တန်ဖိုးပြောင်းပြီတန်ဖိုးပြောင်းပြီ hallelujah in jesus name in jesus name in jesus name တခြားအချိန်မှာလို့မရဘူး तू က revelation ရောက်တဲ့အချိန်လို့ရတယ်အချိန်တိုင်းမှာ तू ကဖခင်ခမဲတော်ကနည်းနည်းမအားလို့အားမထပြီးတော့အလင်းဖြစ်စေသူထားခြင်းညာမဟုတ်ဘူးရေမျက်နှာပြင်ပေါ်မှာဝိညာဉ်တော်လှုပ်ရှားတဲ့အချိန်ခြင်းညာ amen အဲ့ဒီနေရာမှာနားလည်ရမယ်ဖခင်ခင်ရဲ့ဝိညာဉ်တော်နဲ့ဖခင်တခင်ရဲ့တပတ်ပုံလုံးအလုံးလုံးပုံကဒီအချိန်မှာစတင်ရှားနေတယ်ဒီချိန်မှာကြင်ညာသမ ्या ဖြစ်လာဒီချိန်မှာကြင်ညာသမ ्या ဖြစ်လာမယ့်အချိန်ဖြစ်တယ်ဟာလေလုယကြင်ညာတာတော့မမားစေနဲ့ကြင်ညာတာတော့မမားစေနဲ့ဒီချိန်မှာစကြင်ညာပါစကြင်ညာပါကျွန်တော်တမိနဲ့အချိန်ပေးမယ်နောက်တမိနဲ့အချိန်ပေးမယ်စကြင်ညာပါ in the name of jesus in the name of jesus be blessed in jesus name I am blessed in jesus name hallelujah hallelujah shakabaya hondabakasaya hallelujah တခြင်းတစ်ပုဒ်ရှိတယ် my hands are blessed hallelujah hallelujah တော်မဲ့လက်တော်မှာကောင်းကြီးရှိတယ်လေ။သင်ရဲ့လက်ကကောင်းကြီးရှိတယ်။ In Jesus name. In Jesus name. In Jesus name. Koraba shanda raba kashila. Hallelujah. Hallelujah. Araba kashanda raba.
Shakabala baya. Hallelujah. Hallelujah. Honda bakasan dalabaya. Ila makasha ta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 . Ira kasa ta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 . Kaunji shida to repeat. Kaunji shida to repeat. In Jesus' name. In Jesus' name. Ikaraba santa rabakashala maya. Ila makasan dalabaya. In Jesus' name. Ira bakasanta rabakasha ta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 . Rapa papa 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 papa. Ura bakashanta rabakasaya. Ila makasanta labaya. Yeshua mana jinyale. Aussie Jim. Piadkin, Oman Jampisiva. Tala would appisiva. Tatazima. Increase in the name of Jesus. Increase in the name of Jesus. COVID canzari do be. Aussie Jim. Nay, it do be. In Jesus' name, Yeshua mana dozi. Can Yeshua mana dozi. COVID positive in a duty. Negative in a Yeshua mana piam jowling. Positive in a duty. Yeshua mana negative piam chip. Yeshua crit on mana negative chip. In the name of Jesus. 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 They are zone. Facebook machine zone yao la keba. Yao la keba. Hallelujah. Release Lord. I release miracle in the name of Jesus. Hallelujah. Miracle begin to manifest right now in Jesus' name. In Jesus' name. Koraba shata ta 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 ta. Ilaga kasaya. Stop manifest baby. We chiri to wabi. Increase in the name of Jesus. Hallelujah. Hallelujah. La time ma. She never to be counted yao la. La time la time, you never do the county the yellow lobby. You should not want a county be. Hallelujah. A jenem to roll. Christ, Matangiata, Christ, Kalama, Pukongi Yam, in Jesus' name. You should not manage in ya. Hallelujah. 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 Shakabaya. Ila bakasaya and alaba koraba shantarabaya. Ila bakasante de. In Jesus' name. In Jesus' name. In Jesus' name. Did them up COVID-19 can't add it to be. The Zoom memo, Facebook memo, COVID-19 kanzare to me. Area lekana sign it, kanagoma, aku leshi shine. Ye shuna mane aku long piang bi mar. Ye shuna mane aku long piang bi de. Jema jin pi do piang bi de. Nami yare to me nami yare. Atashu mawari to me atashu wabi. Asom magawi to me asom piang gawi. Oxygen nani to me piang dobi. In the Jesus name, in Jesus name, you are free from coronavirus. In Jesus name, hallelujah. Hallelujah. Shoga le nesade naso thakwa. Hallelujah. Tiye nalo wo Yeshu nama ne atit phit sei. Hlan ga daw mwe pyaung lo ya le tiye nalo atit ko le phya nga pe me lo pyo Yeshu nama ne chin ya. In Jesus name. Chana ma kaung le tu le le phyat ni le tu le ko ta chan le phyat le tu le Yeshu nama ne pyan kaung le sa bi lo lou ba. Sa bi lo lou ji ba. Khana go sa lou ji ba. Yeshu nama ne chan ma si. In Jesus name. Nama jare duri, Yeshu nama le jare. Nama jare duri, Yeshu mami le duri. Yeshu Kristo nama le Yeshu jare. In Jesus name, in Jesus name, in Jesus name. Hallelujah, Hallelujah. You are blessed. Di ne be manifestation in miya mong. Ne lai manifestation in miya. Ne lai nyoji na mei lakana liu. Ne lai yau la mei. Ne lai yau la mei sura atwe ko sa te. Ne lai na mei lakana liu. Tengok di ne ma pia. DNA when the mail can I can't see you know that need I'm a supernatural lifestyle need I'm thinking in the name of Jesus in the name of Jesus in Jesus name in Jesus name hallelujah hallelujah in Jesus name kira baka satarabaya hallelujah aku tiao de anan ya bi lo win khan ni de ai win khan ni de tu pian kaung jin ne so yin jou di de ma join la khan ba khat khe shi de so yin no ta ka de phone set bi pyo ba aku chet chin Sabido and then to go shoot you out of your hallelujah, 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 in Jesus' name, hallelujah, thank you, Jesus, thank you, Jesus. They need that yard again, Tala. They need that yard again, Shannon. I love it, they need Yantala. See why it they need Yantala. You should have managed it. You should have managed it. Are it they need it? Then did you my pian shame you looking at it? When you hear canary tinida, canago be a pint tinia, can't harm it in your be. Tiama Ida Husajigo Malawima Malaw, sorry, the Zimbabwima, Zimbabwe Hararima. Tiama Siaishigo Luis Dalak, Siabore Luna, remember, allow me call it. They do I allow me take it. Anne, allow me, no long day. Tidurare alam nak kute le terabio. Eri alam bawa, eri alam bawa. Bari nari ni so, jengau ni nari. Maksud alam apa ini?
အဲ့အလောင်းတည်နေတဲ့အလောင်းကြီးပေါ်မှာရင်ကောင်းအသေးသေးနားနေတာဒါနဲ့ဆရာကပြောလဲဆိုရင်သခင်ယေရှုနာမနဲ့ငါအမိန့်ပေးတယ်တဲ့ငါရှိတဲ့နေရာမှာတည်ခြင်းနေမရှိရဘူးထလို့ပြောလိုက်တဲ့အချိန်မှာရင်ကောင်းကထပြန်သွားဟာလေလုယာပြီးတဲ့အခါမှာတည်နေတဲ့အလောင်းအောင်လည်းထလာလမ်းထလျှောက်တယ်လူတရဘလောက်တောင်ကြာပြီလဲဆိုရင်ကောင်းတော့တည်နေပြီတည်တဲ့ရင်ကောင်းလည်းပြန်ရှင်တယ်တည်တဲ့အလောင်းလည်းပြန်ထတယ်ဒီအချိန်မှာအဲ့လိုပြန်ထမယ့်အချိန်ရောက်ပြီဖြစ်တယ်ယေရှုနာမနဲ့ကြီးညာကိုဗစ်ကြောင့်အခုလက်ရှိနားထောင်နေသူတွေမှာကိုဗစ်ကြောင့်မိသားစုဝင်တွေမှာဆုံးနေတဲ့လက်ရှိအချိန်မှာဆုံးသွားတယ်ယေရှုနာမနဲ့ပြန်ထရမယ့်အချိန်ရောက်ပြီဟာလေလုယာကိုရိုနာဗိုင်းရပ်ကြောင့်လူတွေတည်တည်ဘေးအစိတ်ပိုင်းပဲတည်တည်သခင်ယေရှုနာမနဲ့ပြန်ရှင်စေယေရှုနာမနဲ့ပြန်ထရမယ့်အချိန်ရောက်ပြီဟာလေလုယာ in Jesus name in Jesus name in Jesus name hallelujah arise and walk arise and walk in Jesus name you are free and you are healed in Jesus name you are healed in Jesus name hallelujah စပြီးတော့အသက်ရှူကြည့်ပါအချို့လည်းဒီတိုင်းရှူကြည့်မယ်ယုံကြည်ခြင်းရရင်ဒီတိုင်းချက်ချင်းရှူကြည့်ပါ hallelujah စကတ်ထားလာပါရဲ့အချို့ကအောက်ဆီဂျင်နဲ့ဒါမဲ့အထဲမှာယုံကြည်ခြင်းဖြစ်လာတဲ့ကိုယ်ကိုယ်ကိုပျောက်ပြီလို့ယုံကြည်နေတဲ့ဒီတိုင်းရှူခြင်းနဲ့ဆိုရင်ဒီတိုင်းစမ်းကြည့်ပါ in Jesus name hallelujah ဧရာဘကစတာရာဘကယာကိုဗစ် test လုပ်တဲ့ဟာရှင်ချက်ချင်း test လုပ်ကြည့်ပါ in Jesus name hallelujah အောက်ဆီဂျင်ကိုပြန်စစ်ကြည့်ပါ in Jesus name အောက်ဆီဂျင် level ကိုပြန်ချက်ကြည့်ပါ in Jesus name increase အနံ့ရတဲ့သူယေရှုနာမနဲ့ပြန်ရစေယေရှုခရစ်နာမနဲ့ပြန်ရစေ hallelujah hallelujah thank you lord jesus thank you lord jesus thank you lord jesus ကျွန်တော်ဒီမှာပါဝင်တဲ့ညီကောင်တော်တွေမှာနမိတ်လက္ခဏာစဖြစ်နေပြီ။သိခုနာကြီးညာနေတဲ့အချိန်ဆူတောင်းပေးနေတဲ့အချိန်မှာနမိတ်လက္ခဏာစဖြစ်နေပြီဆိုရင်တတိခံချက်ကိုယ်တက်တာမှာခံစားတဲ့နမိတ်လက္ခဏာတတိခံချက်တွေကို comment နဲ့မှာစပြီးရေးပါ။စပြီးရေးပေးပါ။ကျွန်တော်တို့ဒီအချိန်မှာတတိခံချက်ကိုရေးပေးစီခြင်းနဲ့ဖြစ်လာတဲ့တတိခံချက် hallelujah ။ Hello ဆရာကြားလားသိ။အခုပဲ Facebook live ကနေJesus man ဆိုတဲ့နာမည်နဲ့ပေါ့เนาะကျွန်ုပ်ရဲ့ကြောက်ကတ်နဲ့အစာရင်ယောဂချက်ချင်းတက်တာပြောက်ကင်းသွားပါပြီတဲ့အာမင်ပြီးတော့ကျဲလေးဆိုတဲ့ကြာလားမသိပြဟုတ်ကဲ့ကြာတယ်အကောင့်နဲ့ကလက်မှာရွှေမုံတွေစပြီးအများကြီးပေါ်လာတယ်တဲ့ hallelujah amen amen ဟုတ်စရာကျွန်တော်ဟိုပါဘောကိုဗစ်ဖြစ်မှာအနံ့နေပြောက်နေတာဒီနေ့နဲ့ဆိုရှေ့ရရှိသွားပြီအဲ့ကျွန်တော်ဆရာအမင်းကြောင့်ဆရာတွေနိုင်နားထောင်မှာကျွန်တော်ဆရာရဲ့ Facebook Messenger နဲ့ကျွန်တော်သုတောင်းခံချက်လေးရေးမှာအနံ့ပြန်ရဖို့ဆိုမှကျွန်တော်သုတောင်းခံချက်ရေးမှာကျွန်တော်အိတ်သွားအဲ့မင်းထားတဲ့ခါကျတော့ကျွန်တော်အနံ့နေပြန်ရနေအဲကျေးဇူးတော်ချီးမောင်းမှာကျွန်တော်တက်တည်ခံတာအေးမန်အခုလုံးဝကျန်းကျန်းမာမာဖြစ်သွားပြီအားလုံးဟုတ်တော်တော်လေးကျန်းမာသွားအနံ့နေအကုန်ပြန်ရပြီဒီတစ်ခါတလီပေါ့နော်စကားရဲ့အရန်ပြောတဲ့ခါကျရင်ချောင်းနည်းနည်းလေးဆိုးချင်တာအဲ့လောက်ပဲကျန်တော့ကျန်လာတော့အကုန်လုံးပြန်လန်းဆန်သွားပြီ။ဟုတ်ကျမကြီး။အာမင်အခုကျမကြီး။ဟုတ်ကဲ့ဟုတ်ကဲ့။ဟုတ်တယ်ဟုတ်တယ်။အင်းကောင်းပါစေ။ဟာလေလုယ။ဟုတ်ကဲ့ပါဆရာ။ဟုတ် bless you ။ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့နေတယ်။ကျွန်တော်ကဟိုရန်ကုန်ကနေပါဝင်နေရဗျအခုကကျတော့ရန်ကုန်မှာနေတာ။ရန်ကုန်ကနေဟုတ်ဆရာ။ရရှင်ကောင်းကြည့်ပေးပါလေ။ဟုတ်ကဲ့ဟုတ်ဆရာတို့အဖွဲ့သားအားလုံးပေါ့လေဖျားရှင်ကောင်းကြည့်ပေးပါစေဆရာ။ဟုတ်ဆရာကြီးကျလာရှိ။ဟုတ်ကဲ့ကျားပါလေ။ဟုတ်တယ်ဆရာဒီညနေလေးဖြားနေတာလေးအပြားရှိနေတယ်အဲ့ဒါနဲ့ဩဒီညနေရလဲ9နာရီခွဲဆရာတို့ရှိရဲဆိုတော့အဲ့ဒီဇုံကိုပါဖို့ကစောင့်နေနေလို့ဆိုပါတော့ရတယ်ယုံကြည်ရပေါ့နော်အဲ့ဒါနဲ့ဆုဆောင်မတောက်တဲ့ဆရာတို့အဲ့ worship ဆရာတို့ဆရာတက်လာတဲ့အချိန်မှာပဲအဲ့လိုဆရာကဆရာအတန်နဲ့ဆရာအဲ့လိုပေါ့နိဆုတောင်းမဲ့လို့ဆရာကြီးညာတဲ့အချိန်မှာကခဏကိုတစ်ခုလုံးဝလေးပော့ပါပြီးတော့လေဟိုအဲ့လိုချမ်းသာခြင်းလုံးဝမရှိဘူးနဲ့ခေါင်းကိုက်ခြင်းလည်းမရှိတော့ဘူးချောင်းဆိုးခြင်းလည်းဘာမှမရှိတော့ဘူးအပြားလည်းမရှိတော့ဘူးဆရာအခုဆိုလုံးဝပော့ပါသွားပြီဆရာယေရှုတော်ပါပဲအာမင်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  praise the lord hallelujah hallelujah တရှင်နာပါတော့ဘုန်းကြီးပါစေအားလုံးလက်ကုပ်တီးဖျားကိုချီးမွမ်းရအောင် hallelujah amen နားထောင်နေတဲ့အချိန်မှာပဲကျမ်းမာသွားတယ်နော်ဒီတရားဟောချက်နားထောင်နေရင်လည်းပဲစပြီးတော့ဝင်ဝင်လာလာချင်းမှာပဲနားထောင်နေရင်လည်းကျမ်းမာသွားတယ် amen hallelujah ဟုတ်ဆရာဒီမှာ Facebook Live ကနေNK Moon ဆိုတဲ့ account နဲ့ပေါ့เนาะအနီးမုံပါဝါ200တဲ့အခုမျက်မှန်မပါဘဲနဲ့ရှင်းရှင်းမြင်ရပြီတဲ့ပြီးတော့နောက်တစ်ယောက်ဆိုအာမင်နောက်တစ်ယောက် Romance and
ဆိုတဲ့အကောင့်နဲ့ဇနီးနေ့ကားတဲ့ကျွန်တော်တို့ဇနီးမောင်နဲ့ဆရာစီမှာဆုတောင်းခံနေတဲ့နှစ်နာရီအတွင်းမှာအနံ့ပြန်ရတယ်တဲ့ဟာလေလုယာအာမင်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 ဒီပဲပြီးတော့နောက်တစ်ယောက်ဂျာနီတာပီတော်ဆိုတဲ့နာမည်အကောင့်နဲ့ကျွန်မအမအနံ့ပြန်ရပြီတဲ့ဘယ်ကနေပါဝင်လဲတော့မသိဘူးဟာလေလုယာဟာလေလုယာဟာလေလုယာရှိသေးတယ်โอเคဟုတ်ဒီမှာ Jay Sara က Zoom ကပဲเนาะအနက်ပြန်ရလာတယ်အသက်လဲရှူဝပြီလို့ရေးထားပါတယ်တတိခန့်ချင်တယ်လို့ပြောတယ်ဟုတ်အာမင်ဟိုမိုက်ဖွင့်ပေးပါဦး Jay Sara ကျွန်တော်ဒီမှာရှမ်းလုံကဟုတ်ပြောပါဟုတ်။အော်ဆီယမနကသမီးဆူတောင်းခံတဲ့ဆက်ရှိပါလေ။အတော်နဲ့သမီးနဲ့။နက်လည်းပြန်လာအသက်လည်းကောင်းကောင်းရှိပြီခုနှလုံးကြမ်းမှချင်းလည်းပြန်ရ။အာမင်အာမင်ပြောလဲပြန်တော့ဟာလေလုယာ။အတော်လည်းကောင်းပါပြီ။အတော်လည်းကောင်းပါ။နှလုံးကျွန်တော်တို့ကိုဗစ်ဆက်ခံရတယ်ဒါပေမဲ့ဖျားရှင်ကြမ်းမှချင်းပြေးရ။ဟာလေလုယာ။ဒီနေ့မှာပဲဖျားရှင်ကနမိတ်လက္ခဏာပြုတယ်။အားလုံးပဲလက်ကုပ် TV ချီးမွမ်းရအောင်။တော့ဒီကအမကရန်ကုန်မှာပဲနေတာဖြစ်ပါတယ်။ hallelujah hallelujah ဖျားရှင်ကိုဗစ်ယောဂါနဲ့ကျန်းမာခြင်းပေးတယ်။အာတော့ခုနကကျွန်တော်တို့မျက်မှန်ပါဝါ200ရှိတယ်။ပါဝါ200နဲ့ကျန်းမာစာဖတ်လို့ရတယ်။ဒါပေမဲ့မျက်မှန်မပါပဲနဲ့အခုမျက်စိပြန်ကောင်းသွားပြီတဲ့။ amen hallelujah ကျွန်တော်ခုနဒီမှာရှိတဲ့ Shen လုံကတက်တည်ခံနေဆရာတရားဟောနေတဲ့အချိန်မှာပဲ supernatural lifestyle ခံစားရပြီး bonus ကတလားကျူရတယ်တဲ့။၈လပိုင်း9ရက်နေမှာ contract ပြေးမှာအခုလေးနေမယ်အကောင့်နဲ့ပတ်စံဝင်လာတယ်တဲ့အာမင်သူကမေရီကကျွန်တော်တို့က tomorrow ထဲမှာအသက်ရှင်နေတာဖြစ်တယ်ဘုရားဘုန်းတော်ဟာ hallelujah amen ဘုရားရှင်ရဲ့ဘုန်းတော်ရဲ့အလုပ်လုပ်ပုံကကျွန်တော်တို့ဟာအမြဲတမ်း tomorrow နေ့ရက်ထဲကိုကြိုသွားနေပြီဖြစ်တယ်မနှက်ပြန်မှာဖြစ်မဲ့ဟာတွေကျွန်တော်တို့အတွက်ဒီနေ့ထဲမှာရောက်နေပြီဖြစ်တယ် hallelujah amen amen ဟုတ်ကဲ့ဆရာဒီမှာ glory on mine ဆိုတဲ့တယောက်ကသူကလောက်ကင်တယုတ်ပြည်နယ်ဆက်ကနေဒီနေ့မှစပါဝင်တာပါတဲ့နော်သူနေမကောင်းဖြစ်တာ၃ရက်ရှိပြီအခုနှာခေါင်းတွေပွင့်သွားပြီတဲ့เนาะအဲ့အရာတက်တိခတ်ပါတယ်ဟုတ်တရုတ်ပြည်နယ်ဆက်ကနေဟုတ်ကဲ့တရုတ်ပြည်နယ်ဆက်ကနေအာမင်အာမင်အာမင်ဟာလေလုယာရှာခဘာလာဘာယာအာမင်ဟာလေလုယာကျွန်တော်ထပ်ပြီးတော့ရှိသေးရင်မိုက်ကဒီမှာဆက်ပြီးစာရေးပေးပါတက်တိခံချက်ရှိရင်ကျွန်တော်တို့တက်တိခံချက်တွေကကျွန်တော်တို့ကိုဖျားသခင်ကဒီလိုလဲလုပ်ပါလားဆိုပို့ပြီးသဘောပေါက်လာစေလိမ့်မယ်အာမင်ဒီမှာပေါဝင်တဲ့သူအားလုံးလည်းပို့နားလေလာစေလိမ့်မယ်ဟာလေလုယာဟောအခုဒီမှာနောက်လာမယ့်တလားကြော်ကြံသေးတယ်ဒါပေမဲ့အဲ့ဒီမှာဖြစ်မဲ့เนาะကောင်းကြီးမင်္ဂလာအခုတည်းကအကောင့်လဲကြိုးဝင်လာတယ်ဟာလေလုယာအာမင်ကျွန်တော်လည်းနောက်3နှစ်မှာဖြစ်မဲ့ဟာကြိုးဆွဲတာဟာဆရာနောက်3နှစ်မှာဖြစ်မဲ့ဟာကြိုးယူတာ3နှစ်လဲရောက်ကောဘာလုပ်မလဲပြောလို့မရောက်နောက်3နှစ်လဲစီဆောင်ငင်းနေပါရောက်ရောက်လာပါကြိုးသုံးရဖို့လိုအပ်တယ်အာမင်ကျွန်တော်တို့အတွက်နောက်3နှစ်မှာเนาะနောက်3နှစ်မှာဖြစ်လာမဲ့ကာလရောက်ရင်လဲကျွန်တော်ကအဲ့3နှစ်ကနေနောက်3နှစ်ကဟာကြိုးကောင်းကြီးယူပလိုက်မယ်ဟာလေလုယာအာမင်ဒါကြောင့်ဒီမှာရှင်ကြီးကိုမောင်တော်မများသင်တို့ရဲ့အနာဂတ်မှာဖြစ်မဲ့နမိတ်လက္ခဏာတွေကယနေ့ပင်ခံစားရနေရဖြစ်တယ်နော်ကျွန်တော်တို့ယေရှုခရစ်တော်ကပြောတယ်လေးလလွန်ရင်ဘာဖြစ်မလဲရေသိမ်းရလို့ပြောတယ်ဒါပေမဲ့ယခုပင်ရေသိမ်းရအချိန်ဖြစ်တယ်လေးလလွန်ရေသိမ်းရကာလလို့လူတွေစုံတတ်တယ်အာလူတွေပြောတာဖခင်ခင်တို့ကအခုဖြစ်တယ်နမိတ်လက္ခဏာသင်အခုပင်နမိတ်လက္ခဏာရပြီဖြစ်တယ်ဟာလေလုယာ Hello ကြားရလားဆရာဟုတ်ကြားပါတယ်ကျမဒီဖဲជីပောင်းကြည့်ပေါင်းတက်တာဆယ်နှစ်ကျော်ပြီအခုပြောက်သွားပြီယေရှုနာမနဲ့ဒီဆိုရတင်တယ်ဝါဆယ်နှစ်ရှိပြီပမာဏိတာလေအခုချင်းပင်နဲ့ဖလန်းမျိုးမှာအော်ဟုတ်ကဲ့အခုကောင်းသွားပြီပေါ့ဆယ်နှစ်ဖြစ်တဲ့ဥစ္စာကောင်းသွားပြီရှာယေရှုတင်ပါလေဟုတ်ပြားရှင်ဘုန်းကြီးပါစေဒီနေ့သင်တို့တက်တာမှာ supernatural level တွေကိုတဆင့်ပြီးတဆင့်ဘုရားသခင်ကရှောက်လန်းစေခြင်းနဲ့တဘာဝလွန် level တွေကိုဘုရားသခင်ကရှောက်လန်းစေခြင်းနဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီနေ့ကစပြီးတော့ဆရာကြီးဆူတောင်းတဲ့ချိန်တရက်တနာကြီးတစ်ချိန်မှာပဲအနာကြောက်တာမျိုးမဟုတ်ဘဲနဲ့တဘာဝလွန်ဘဝနဲ့ရှင်သန်ဖို့အတွက်ဘုရားသခင်အလိုတော်ရှိတယ်ယေရှုခရစ်တော်နာမနဲ့ကောင်းချီးပေးတယ်သူတို့ရဲ့ဘဝတွေဒီနေ့ကစပြီးတဘာဝလွန် level တွေကိုကူးပြောင်းသွားဖို့အတွက်ကိုယ်တော်ဝိညာဉ်လောကရဲ့တကားတွေကိုဖွင့်ပေးပါသူတို့မြင်နိုင်ဖို့အတွက်မဆပ်ပါဘုန်းတော်နေပေထဲမှာသူတို့ရင်ဆိုင်နေရတဲ့အမှုတွေပြဿနာတွေအကျက်အသေးတွေကနေလွတ်ကင်းစီပါဘုန်းတော်နေပေထဲမှာဖျားရှင်
အောင်မြင်ရတဲ့အခွင့်ဖြစ်ဖို့ကြင်ကြပါလေ။ဘုံတော်နေပေတဲ့မှာတို့ဘောကြင်ကြပါလေ။ In Jesus name ယေရှုခရစ်တော်နာမနဲ့ကောင်းချီးပေးလျက်ယေရှုနာမနဲ့တို့ဘောမှာဘုရားရှင်ရဲ့ဘိတ်သိက်ခြင်းစီးစင်းမှမိကြောင်းဆုတောင်းရင်တဘာဝလွန်သောအဖြစ်ပြက်တရားနေ့တိုင်းညတိုင်းအချိန်တိုင်းမှာခံစားဖို့ကောင်းချီးပေးရင်သခင်ယေရှုနာမနဲ့ဆုတောင်းဆက်ကအနံပါယူပါ။အာမင်အာမင်အာမင်အားလုံးနဲ့တဘာဝလွန်နေပေကိုညံ့များချိန်တိုင်းလှမ်းပါ။ညံ့များအဲ့ဒီနေပေထဲမှာရှင်သန်ပါလို့အားလုံးပြောပြခြင်းနဲ့အားလုံးဘောဘုရားရှင်အထူးကောင်းချီးပေးပါစေ။